ဒီကနေ့သာသနာတော်နေ့2956ခုကိုဇာတိကေ2356ခုတဘူတော်လာပြီကျော်9ရက်2059ရာကိုနှစ်ဆယ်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 6ခုတဘူတော်လာပြီကျော်9ရက်2059ရာကိ
ဓမ္မဒါနဓမ္မပူဇာတရားပွဲသဘေမှာဒီကနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြတဲ့တဂါကြီးဦးနေဦးဓမ္မကြီးတောတန်တန်ထေစိန်ကျဲပွဲယုံမိသားစုတို့ရဲ့ဓမ္မဒါနကောင်းမှုကိုအကြောင်းပြုပြီးတော့ဒီကနေ့ညပေးတဲ့ကောင်းသူတော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုခွင့်ရကြတယ်ဦးဇင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့က
ာရောက်ရှိလာကြတဲ့ဘေးသဘောင်တရဘောင်တို့ကိုအရင်တို့ဗန္တရားဟောမှလည်းဆိုလို့ရှိရင်အင်္ဂုတ္တပါဠိတော်တတကနိဗ္ဗမလာရှိတဲ့အရကသုတ်တန်ရဲ့အင်္ဂုတ္တပါဠိတော်သုတ်တကနိဗ္ဗမလာရှိတဲ့အဘေယသုတ်တန်ရဲ့သက္ကတာဝကတန်ယုတ်ပါဠိတော်မှလာရှိတဲ့အာယုသုတ်တန်ရဲ့အစရှိတဲ့သုတ်တန်ဒေသနာများကိုရှုစည်းပြီးတော့ရှောင်လွှဲ၍မရသောအရာလို့တရားကောင်းစဉ်လေးပြပြီးတော့ဟောပါမယ်။ရှောင်လွှဲ၍မရသောအရာဆိုတာဘာကိုပြောတာတုံးဆိုတော့တတ္တဝါတို့ရဲ့တည်ခြင်းတရားကိုပြောတာပါ။တည်ခြင်းတရားဆိုတာတတ္တဝါတွေရှောင်လို့လွှဲလို့မရတဲ့အရာ။မြေကြီးကိုလက်ဖောင်းနဲ့ပုတ်တာကမှလွှဲခြင်းလွှဲအောင်မယ်။တည်ခြင်းတရားဆိုတာမွေးဖွားလာတဲ့တတ္တဝါတိုင်းအတွက်မလွဲနိုင်ဘူးပေါ့အတုဝမေဇီဝိတံဒုဝမေမရဏံငါရဲ့အသက်ရှင်ခြင်းသည်မမြဲဘူးငါရဲ့တည်ခြင်းသည်မြဲတယ်လို့စဉ်းစားဆင်ခြင်ရမယ်ဆိုပြီးတော့မြတ်စွာဘုရားဟောတာတာလေဘေးသဘောင်တရဝံတို့အလုံးကြားပူကြပြီးသားနတ္တိဇာတတအမရဏံမွေးဖွားလာတဲ့တတဝမသိဘူးဆိုတာဘယ်တော့မှမရှိဘူးဆိုတဲ့ဒေသနာတွေကိုလည်းပဲကြားပူပြီးသားဒီတော့ဦးဇင်းတို့ဘေးသဘောင်တရဝံတို့ရှောင်လွှဲလို့မရတဲ့အရာဆိုတာဘာကိုပြောတာလဲဗျ။တည်ခြင်းတရားကိုပြောတာပါ။အဲ့ဒီတည်ခြင်းတရားနဲ့ပတ်သက်ပြီးတော့ဒီကနေ့ညဦးဇင်းတို့အပိုင်း၃ပိုင်းလောက်ပိုင်းပြီးတော့ပြောမယ်လို့စိတ်ကူးထားပါတယ်။တည်ခြင်းတရားဆိုတာဘယ်လိုသဘောရှိလဲ။တည်ခြင်းတရားဆိုတာအလွန်အရေးကြီးတဲ့အတွက်ကြောင့်အစဉ်ပြေအောင်ဘယ်လိုရင်ဆိုင်ဖို့ဘယ်လိုကြိုတင်ပြီးတော့ပြင်ဆင်ထားမလဲ။အဲ့လိုတည်ခြင်းတရားကိုအစဉ်ပြေအောင်ရင်ဆိုင်နိုင်အောင်ကြိုတင်ပြီးတော့ပြင်ဆင်ကြတဲ့နေရာမှာဘယ်အတိုင်းတာတိဘလို့ခံယူချက်မျိုးဖြင့်ကြိုတင်ပြင်ဆင်ထားသင့်တယ်လေဆိုတာလေတည်ခြင်းသဘောတရားဆိုတာဘလို့သဘောတဘာဝရှိတယ်လေဆိုတာကိုအရင်တို့တရားရဲ့ပထမပိုင်းအနေနဲ့ပြောပါမယ်နောက်တရားရဲ့ဒုတိယပိုင်းအနေနဲ့တည်ခြင်းတရားဆိုတာဘဝမှာအလွန်အရေးကြီးတဲ့အတွက်ကြောင့်အရှင်ပြေစွာချမ်းသာစွာရင်ဆိုင်နိုင်ရေးအတွက်တနည်းအားဖြင့်အသေးကောင်းဖို့အသေးလွတ်ဖို့အတွက်ကြိုတင်ပြင်ဆင်သင့်ပုံကိုဦးဇင်းတို့ပြောပါမယ်။နောက်တရားရဲ့ဤကုန်းပိုင်းမှာတော့တည်ခြင်းတရားနဲ့ပတ်သက်ပြီးတော့ကြိုတင်ပြင်ဆင်ကြတဲ့နေရာမှာဘလို့ခံယူချက်မျိုးဘလို့ထိနားလေသဘောပေါက်ထားမှုမျိုးဖြင့်ကြိုတင်ပြင်ဆင်ထားတဲ့တည်းလေဆိုတာလေးကိုဦးဇင်းတို့ပြောဖို့စီတင်ထားပါတယ်။ဒါကြောင့်ဘေးသဘောင်သူတော်ကောင်းတို့ဒီကနေ့ညတည်ခြင်းတရားနဲ့ပတ်သက်ပြီးတော့ရှောင်လွှဲ၍မရသောအရာလို့တရားကောင်းစဉ်လေးပြပြီးတော့နာယူကြည်ညိုကြရအောင်เนาะဒီတရားဒေသနာတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသီစေဟာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်တည်းဟူသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကိုယုတ်သေးမြတ်တို့ရှိခိုးပူတော်ကြအောင်စို့အလုံးလက်အုပ်ချီမိုးပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရယံပညာပေဇောတဝိယတမောဟဓမ္မံသန္ဒရာမရလောကကေရုံဝန္တိသူကတံဂတိဝိမုဒ္ဒံ
กรุณาดีดละเฮเรยมหากรุณารอบเชียงอิมยาโดสินะลงเลนชิโรมัวพิธาโดปิญญาเบโซดาวิเหตมโหหะธรรมอรหัตเมติหุโดยาวเลมเชวิสาติหุโดไม่มองโอเพควารมุวิธาโดตานะรามะระโลกะกะโรลุนะเปมันตะตะวานันดะโรอิ เจ้าดีดันดุลีกะรูปิยะตะสุรีโดเสยะตะคินเลผิดโดมุวาเวทะโตกะติวิมุตตันทีวะมะนุตตานิเตยะเนปิฏะตะไรสันลายะชิงาดันโตกะติโรมาลีทุติภิญกิณโลตโตมุเวทะโตทุกะตันตะตวะโรอะอะจุมยาจองหุ่มมันโตสกาก้องโกตาเมสุโรมุวาเวทะโต ဘုရားသစ္စာ၄ရပ်တရားမြတ်ကိုလက်ပေါ်တင်တာဗြဟ္မကေသူပြတ်သားထင်တယ်သိမြင်ပေတဖျားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညာပရမမမူယုံနံနှင့်ဖျားဖြစ်ကြပါသောဖျားတပည့်တော်တို့သည်ဟိုနေဝနာမှာကာယဝစီမနောจิตေသုံးတိဒွါရပနာမဖြင့် ဒုက္ခယောโจလက်ဆောင်မောဟရှိခိုးဥညောပါဤမြတ်စွာဘုရားရှောင်လွှဲ၍မရသောအရာတဲ့စတင်ပြီးတော့နာယူကြီးညိုကြရအောင်ဗျာဦးဇင်းတို့တေခြင်းတရားနဲ့ပတ်သက်ပြီးတော့ဘယ်ကနေစတင်ပြီးတော့ပြောခြင်းတုံးဆိုတော့ တေခြင်းသဘောတရားဆိုတာလူသားတိုင်းလူသားတိုင်းရင်ဆိုင်ဖြည့်စင်ကြရမယ်အင်မတန်ကြီးမားတဲ့ပြဿနာကြီးတစ်ခုဆိုတာကိုအရင်နားလည်ထားစေခြင်းတယ်တတ္တဝါတိုင်းတတ္တဝါတိုင်းအသက်ကြီးငယ်မရွေးပညာတတ်မတတ်မရွေးစီးပွားဥစ္စာရှိမရှိမရွေးလူသားတိုင်းလူသားတိုင်းနဲ့ဆက်ဆံတဲ့တရားဘယ်လိုတတ္တဝါမျိုးမဆိုတေခြင်းတရားဆိုတာရှောင်လွှဲလို့မရတဲ့အတွက်ကြောင့် တတ္တဝါတိုင်းပဲဒီသေခြင်းတရားနဲ့ပတ်သက်ပြီးတော့သိထားတဲ့နဲ့နားလည်ထားတဲ့နဲ့ပေါ့အဲ့ဒါဦးဇင်းတို့သေခြင်းသဘောဆိုတာဘယ်လိုရှိလဲသေခြင်းသဘောဆိုတာအလွန်မှခမန်းရခက်တဲ့သဘောရှိပါလားသေခြင်းနဲ့ဆိုရင်လွယ်လွယ်လေးသေသွားတာပဲမသေခြင်းသေးဘူးဆိုရင်လည်းပဲဘာတွေပဲဖြစ်နေဖြစ်နေမသေးဘဲနဲ့ဒီတိုင်းနေနေကြတာပဲ တေခြင်းတရားရဲ့နောက်ွယ်ကအကြောင်းတရားတွေဟာအလွန်တရာမှသိနိုင်ခဲ့တဲ့သဘောရှိတယ်ဗျ။ဒါကြောင့်ဦးဇင်းတို့ကျမ်းဂန်နေတဲ့မှာလူသားတွေကြိုတင်ပြီးတော့မသိနိုင်တဲ့အကြောင်းအရာ၅မျိုးဆိုပြီးတော့ဝိသုရိမကျမ်းထဲမှာဖော်ပြထားတာလေးရှိတယ်။ဘေဒဗံသူတော်ကောင်းတို့လည်းပဲမှတ်သားထားဖို့ကြပေးသားပါ။ဇီဝိတံဗျာတိကာလောစဒေဟနိခေပနံဂတိတဲ့။လူသားတွေကြိုတင်ပြီးတော့မသိနိုင်တဲ့အကြောင်းအရာ၅မျ
တတဝါတွေဟာမိမိဘယ်အသက်ဘယ်အရွယ်မှာတရားလိမ့်မယ်ဆိုတာကိုတရားဓမ္မတို့ဥရှင်တို့တွေကြိုတင်ပြီးတော့မသိနိုင်ဘူးတဲ့အသက်ဆိုတာကြီးမှပဲသိမယ်ငယ်တုန်းတော့မသိနိုင်ဘူးလို့ဒီလိုပြောလို့မရဘူးဒါကိုလူတိုင်းနားလည်ထားပါတယ်အရွယ်အစားတိုင်းမှာတတဝါတွေဟာသိနိုင်တယ်ပေါ့သိသီးတွေဟာအရွယ်အစားအမျိုးမျိုးတိုင်းမှာကြွေးကြနိုင်တဲ့ဘေးဆိုတာရှိသလိုတရားဓမ္မတို့ဥရှင်တို့လူသားတွေဟာလည်းပဲအရွယ်အမျိုးမျိုးမှာပြစီခြင်းတည်ဆုံခြင်းဆိုတဲ့ဘေးမရှိဘူးလားဗျရှိတယ်နော်တရင်စာတွေကနာယေးကြောင့်ညာအခန်းကဏ္ဍကိုကြည်လိုက်ပေါ့အသက်50လောက်ကိုဗဟိုပြုတ်ပြီးတော့အထက်အောက်တည်ခြင်းတိုင်းတည်နေကြတာပဲဒါကြောင့်တတ္တဝါတွေဟာဘေးအရွယ်မှာတည်မယ်ဘေးအသက်အရွယ်မှာတည်မယ်ဆိုတာကိုကြိုတင်ပြီးတော့မသိနိုင်ဘူးတဲ့နောက်ဒုတိယဥရှင်တို့ကြိုတင်ပြီးတော့မသိနိုင်တဲ့အချက်ကဇီဝိတံဗျာဒိကာလောစဗျာဒိတဲ့ဗျာဒိဆိုတာအနာယောဂါကိုပြောတာတရားဓမ္မတို့ဥရှင်တို့တွေဟာဘယ်လိုအနာယောဂါနဲ့သိရလိမ့်မယ်ဆိုတာကိုကြိုတင်ပြီးတော့မသိနိုင်ဘူးသိခြင်းနဲ့ယောဂါနဲ့သိနိုင်တယ်ပေါ့ယောဂါအကြီးကြီးတွေနဲ့မှသိနိုင်တယ်တိတိလေးတွေနဲ့တော့မသိနိုင်ဘူးလို့အဲ့လိုပြောလို့မရဘူးဥရှင်နဲ့ရင်းနှီးတဲ့ဒကမာကြီးတယောက်ကပြောဦးတယ်သူရဲ့မိခင်ကြီးကကင်ဆာယောဂါဖြစ်တယ်လို့ပြောတယ်အဲ့ဒါကင်ဆာယောဂါကိုကုလိုက်တာခေါင်းတစ်ခေါင်းလုံးစပင်မွေးတွေအကုန်လုံးဖြူသွားတယ်လို့ဆို
ra sẽ cho ông đi lâu già ông thì kinh sa yoga gì nên đi đi ra mà đi u ra đi rồi kinh sa này mà đi u ban nên đi rồi sau đó chú đi ở ông nào tôi cho biết biết rồi đi đó đi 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 yoga làm gì luôn đi yoga này mà đi lấy mì luôn cần đi cầm áp yolo mày ạ thế cho được cái mà tôi nhìn được bố mà mà đi này này yoga sau đó mới chỉ bảo tôi cái đang ạ thế cho biết luôn là yoga suy cái biết rồi đối với tia linh về sau đó bố thế cái mà tôi nhìn được rồi ạ mà đi này nhà bố nào ujin do tất đi làm nhau chút em biết rồi mất đi này này anh chị chỉ huy đàn gia đi cà lô sa cà la rồi đó chính cà la của chùa là vậy đó mình ấy khen mà đi lên mà là tụm hồ nhân đi khen mà đi lên mà là ni mà đi mà là nhà mà đi mà là bây giờ mà đã có chút em biết rồi mất đi này đi trên này chỉ mà đi này này thứ tiếp theo càng cùng này chỉ mà đi ra nhà mà mà đi này nè chính số là bỏ mà mới chịu. Thì mình sai những căn cung này xuống, thì mình sai này để chính mà mới đi ra mà. Sắc áp vô này những căn cung mới xuống, sắc áp vô này mới đi ra mà. Thì chỗ nhà ấy sẽ đi đâu mà đi đó đấy, dù mà đi lại cũng mình để lên mà ở đi này vì số là đi ra. Bây giờ nghe nghe đúng không? Thì cái gì đi vào trong của ubo song là như này, trong gì vô nam mà thái bì rồi ở bộ số như này. Ở đây bố xôn đi đâu mê tế thoát, rằng ngốc đô kê lê tế nì nè. Mà tế vụ dù mà. Hà thái nì ra chá la chì la sổ rô mà tòa chì rô, tâm chì rô. Thì đó đề gà rô mát ổ nhìn đô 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 hà, bê chê mà tế mê sổ rô lê, mà tế nài mù, tế nhìn nè chê mà tế nài nèo. Nào lê gu mèo mà tế nài nè chê gà. Chì vi tà, chá đi kà lô sa, tì hà nè khê bà nàng kê tì. Tì hà nè khê bà nàng. Thì hắn đi khi bà nà sù ra gà. Mì mì tì bì dân nà mà mì mì yè yô kà lạc gò bè nà gò sò mè bì mè mèo nà mè tên dù mè sù ra gò mà tì nà mù rè. Hò là. Thì nà mà mùi bì rò, thì nà mà nì mè, thì nà mà bè tì mè lù bì lù mè yào. Thì chù lì yên xì yên nè, lì yên bì dà bì rò, gò ngè mà bè bì dà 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 dì xì rè. Thì kì nì khi bù bì rò đòng sàn chè rè lù sù yà mè. Thì mò xì yên nè, thì mò mò, thì mò bì bì rò dì rè mà ngà dà bì dà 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 dì xì rè. Giáo trình này nha, giáo bí rô, giáo trình này nha mà giáo toàn này nha bà bè. Thái chẳng biết tập bóng tựa vọng lộ, ưu nhu tựa vi, mà tí này nè, lì gu mẹo chạy gà. Tí yếu khả nà, yếu ả lòng vọng vô phê nà gô xoa mẹ bìa mẹ sù rà, mà tí này mù. Nào ngá gu mẹo mà tí này nè chạy chạy rà bà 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 tôi yết đề gan đi xích chi ni bộ mà mu ti bi rong, bề lề bộ nu nu bộ na bộ chấm áp bộ, sau chi ni bộ thà na của giáo toàn này nè, giáo chi ni bộ của giáo toàn này nè, tôi yết đề gan đi xích chi ni lề bộ của mu ti bi rong giáo toàn mày, ở u mua áp chi, tế bề mua gan ni bi rong tế yết đi tế yết chui chia là đi, bề na của chia mày số ra của bây giờ mà đam mà biếu này mà, ở lúc về phụ thu tiền lúc thà đi đi vì số lối chi, bên nào có giáo tòa mới, bên bố nào có giáo tòa mới, số đó bắt đầu mà bắt đi này mua, tu biểu thà để gần đây à, để gần đi xây chi này, đại bộ mà mua đi bi rồi, tu giáo tòa mới mua, thà chẳng đi trên đây à, số đó, anh luôn đi à, mà đi này gần đây tao hồi xí đấy, nó, bên đây về mà đi mới số đó bắt đi này mua, bên nào yoga này đi mới số đó bắt đi này mua, bên chính cái là mà đi mới số đó bắt đi này mua, hiểu là, đi bi rồi nào yoga lòng của bên nào xong à, bi à mới số đó bắt đi này mua. Đi bì rèn nào mà bè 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 thà nà gò yông mè sù rà. Mà tì nài mù lù, mà tì nài chè chàng mù, ngà mù ế rì mà bè đà lè. Bà chàng ế tà lù ư jì nù mà tì yà rà rong sù rong. Tì chèn tì yà sù rà, a chàng tì yà mìa sù rà xì rì lè. Tì chèn tì yà sù rà, a chàng tì yà mìa sù rà xì rì. Mìu mìu dò a chàng chàng, tà gà rà mà rù ư nù yà khà nà gù jì yà bìa xì nài. Yà sù rà bìa gà rò. Mà hà tì nì nà mì dù nà. Đi trên đây anh xô ra, sẽ tìm nhà xô anh xí đấy, xem bây giờ đâu anh đủ đấy, xô đấy ông bà mới biểu đạt. Ít gì qua cái sự mất đất vàng có gì nhà mất năng tu vi, na hi nó tên cái anh tên là Mahatini na Mizuna, tên này lâu dài xí đấy lâu có tên này về biển lâu ba, miền miền mua đi, cao mua đi, cứ đồ cao mua đi có tên này về lâu lại ba. Mà nếp xe mà xe bì rồi xin tăng quên xì mê, tôm hậu xin tăng quên mê xì vũ sù đà, vô dù mà càng tì kà mạ, bà bì rô đông sù rô.
Thì mẹ mà sĩ tì mẹ xóa xì thế đấy. Thì nhạc phía tì chín tì yà mà chông tì yà mẹ xóa xì thế. Ê đi chông tì yà mẹ xóa xì thế. Tì chín tì yà nè mì mì đồ chênh chết lúc thả ra. Mẹ xì lô bê lô. Mẹ xóa phía hò thả. Ê đi đàm ạ ủy dân đồ. Tì chín tì yà đi mẹ đi xóa lạ mò hù lạ. Họ. Bên đồ chẳng ngàn đi đàm ạ rộ. Tì chín tì yà gồ. Chông lì mưu khó chá bì rộ phía thả ra lê xì. Bà chông tất đồ hà đi tì cảm mấy khi nào cảm công lưu xin tất đồ đi tì đấy đấy ayu khi nào tất đăng công lưu xin là tất đồ đi tì đấy ubiya khi nào tất đăng yo gan xóa mà nam yếu dùng tất cả để công đoàn lưu tì đoàn là xí đấy đấy na ubi xí đấy cả tất đăng yo gan xóa yo chân sinh đi vào đi lấy cái này cái việc chết đấy đấy gan lưu số đấy ubi xí đấy cả gan nhau tì đoàn giờ tất đồ đi lấy xí đấy đấy đi trên nhà trong đây á lì miu ở đi mà biểu đạt ayu kia tất đăng công lô tì ra cam mê kia cam soan công lô tì ra ubi kia năm miu dùng công lô tì ra ubi sĩ đệ cả năm miu dùng chân đi vào thì lấy cái này cái việc chết đệ cả nhau tì ra thì nhà mà biết được bao nhiêu đồ ở đi chết lì chưa cô nên lì sinh ra gì nó ayu kia đấy tất đăng công nhận tì đấy lưu ý tất đăng của khu lô lô gì bao lâu lưu ý biểu đạt ra rồi khôn nè xe ngã nè đang xuống biểu biểu giá đâu nó làm nhớ soạn biểu giá đó tôi giờ đã thằng lúc đó đi ở đây ha nè đi ở đang xuống biểu hồ này bộ lúc ha lúc giờ tất đang thế bao lâu chim nhám bù biểu nè này mày lấy nó nè đi ở nè ở nè đi ở bù nè nè lù nè nè đã về hầu là đó con tất đang cùng lối xuyên tất đồ đi ở tây gia nhà mà về bao lâu chim về tây xí vào đây biểu biểu nó ta chẳng biết được bao nhiêu lưu đi ha lưu yết tất đan thép phù bì rồi cha gì nề quên mình xíu na ở trên đó căn soạn công yết đi trên này ta lấy cái đó đó xin ra để con này lưu thêm ta đồ vào đi lưu qua gì mà cha cha nề để cha cha nề à bố xơ ra cái thứ tiếp theo căn soạn bộ mà đi cả mục đích nề mày lưu thêm coi vậy căn cái lưu qua mà cha gì nề à mày căn ba là đấy căn soạn à đi con này xơ cha gì nề à mày ủa mà suy ra mà chú ngã dễ về ngã dễ ra lâu bền đi bộ căn soạn ba là để suy cháu sẽ đi nia mà bộ ngã dễ nên đi mà hầu là thà có biết được bao nhiêu con đâu ô cô ấy ở đây ha căn soạn bộ mà chỉ cần bút đi nia để suy ra lấy hôm nay sinh năm mấy suy tôi đâu mà không biết bộ là không nó cô căn soạn gì đó lâu về nia ra nhà mẹ khác đã được cô gặp cô ấy gặp à lúc bao giờ mà nia bộ ở đây bao lâu ba là để suy ra cô tin này cô mới xíu bà lão bà là để xô ra cô tin này quên mất xí về mày lo tê cha ta lấy đi cô xin anh chị à ở đó bà lấy xô đó nề khe đất lâu đó căn soạn đi công nghệ bị xô ra đi xô cha bà xô cô gái lúc bà gì mà nề lý giải nề khe bị xô vậy nề lý giải ra căn địa gì bắp chéo đó bị công đó bị bỏ nó cái việc cô gái con nó xây ra lâu phải ba mươi xô vậy cô gái cô cháu xây lâu nề bị bị xô vậy nó xây nề ra lâu phải chăn lâu mới bỏ hầu là đó tê cha ta lấy đi cô xin anh chị à nị cái đó là công nghệ bí số đấy chết mà đi ra vô là đi ra đấy nó thật đi ra là bao nhiêu mà đâu tập sĩ bí này căn soạn ha nên đó là số đấy chết là mà đi ra vô là cô ngã sẽ sĩ sẽ sẽ bị rồi tu này đâu hoặc là nị đó là phải căn soạn này cô gặp xuống đi biết được miêu biết này đó số đó căn soạn ở tập sĩ bí này bao nhiêu nên là nó tao gì ở đây cái gì cô gặp quay biết quay đặc biệt cái khắc tao này mới xuống gia nhân ở đi ở đây gì đấy gì cả lấy gì anh bao nhiêu đó nè nè đó, đó cố bảo mà, mà nè bố ở đây, cần lấy chân, bảo chân đi để xua vô đó, mà đi này bố, hầu là, thà vì mày đi này nãy bảo đấy, nè nè đó để xua để chắc cả đó, đi này nè bố, đó bây giờ bảo tôi ông nô, nè nè về chân chân, nhám nhám về chân chân, bảo về chân chân, cố nè chỉ mà, đi ra nhà lấy mày, bảo chân đi để xua ra lấy, mà đi này bố, thà cho uzi nô bây giờ bảo tôi ông nô căn soạn công nhân làm việc tất đồ đi tiệt hết đi, xô ra lấy gỗ xin ai mà mua, căn nhà làm công nhân này chính công mà nó, ông số cũng mất tiền này mua gỗ, hầu là, ta trong căn soạn công nhân tất đồ đi tiệt ra nhà, ta chốt năm nhiêu dùng lông công đoan lụ, nó đây đây xanh xanh bé, đi đoan ra đây lụi để xịt, ta đang xin đi bây giờ căn soạn làm công, ta đang làm công bộ, hầu là, ý, ta chốt ra rồi làm việc, ta đang vào căn soạn mà chân đi vào đi lấy cái này, cái việc xịt để căn lụi xô ra, ubi xịt cả căn nhau. Tê cha ra xí đi. Thì cái này khi bố bí rộm nhá ra bố. Ubi xí ra gà gà nè tê cha ra. Hầu là.
ဒါကြောင့်ဦးဇင်းတို့ဒီသေးချင်းလေးမျိုးကိုကျန်ကနေထဲမှာဥပမာလေးနဲ့ကပ်ပြီးတော့ပြောတယ်။ဟိုမီးတောက်ကလေးစီမီးတောက်ကလေးတစ်ခုထွန်းထားတယ်ဆိုကြပါစို့။ဒီမီးတောက်ကလေးငိမ့်သွားခြင်းမှာအကြောင်းတရားလေးမျိုးရှိတယ်တဲ့။တက်မီးစာကုံလို့ငိမ့်သွား။နှစ်စီကုံလို့ငိမ့်သွား။ဟုတ်လား။သုံးမီးစာရောစီရောတပြိုင်တည်းကုံလို့ငိမ့်သွား။ဟောနံပါတ်၄ကျတော့ဘာပြောလို့ဆိုတော့မီးစာရောစီရောရှိနေသေးတယ်။ဒါပေမဲ့လေးတိုက်ချင်းတစုံတယောက်ကငြိမ့်တက်လိုက်ချင်းအဆက်ရှိတဲ့ဘေးပျောကတခုခုကြောင့်ဒီမီးတောက်ကလေးငြိမ့်သွားပေးတဲ့ပေါင်းသူတော်ကောင်းတို့အလုံးဉဏ်ရှိပါတဲ့ဒါဘလို့ဥမာနဲ့ဆက်ဟပ်ပြီးတော့တွေးတောယူရမယ်ဆိုတာအလုံးနားလည်ကြပြီသားဟုတ်လားဒါကြောင့်တတ္တဝါတွေမှာဘလို့အနေထားမျိုးမှာဘလို့အခြေမျိုးမှာဘလို့အသက်ရွယ်မှာသိကြရမယ်ဆိုတာကိုမသိနိုင်ဘူးဘာဖြစ်လို့လဲဆိုတော့သိခြင်းရဲ့အကြောင်းတရားတွေဟာအလုံးမှများတဲ့အတွက်ကြောင့်တနည်းအားဖြင့်ဒီခန္ဓာကိုယ်ကြီးဟာအကြောင်းအမျိုးမျိုးကြောင့်ပျက်စီးသွားနိုင်တဲ့အတွက်ကြောင့်နော်ဘလို့ပုံစံဘလို့အနေထားဘလို့အချိန်သိရမယ်ဆိုတာမသိနိုင်ဘူးအဲ့ဒီအချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့သိခြင်းတရားဆိုတာအလွန်တရာမှမြန်မြန်ဆန်ဆန်ရောက်လာတတ်တယ်ဆိုတာနဲ့ဆက်ဆက်ပြီးတော့တနည်းအားဖြင့်တော့သိတတ်တဲ့သဘောတရားနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ကြည်ကြည်ပြန့်ပြန့်နားလည်မှုရှိသွားအောင်ဦးဇင်းတို့ငုတ်တော်ပါဠိတော်တတ္တကနိပါတ်မှာလာရှိတဲ့အရကတုတ်တံဆိုတာလေးကိုပြောပြခြင်းတဲ့အဲ့ဒီတုတ်တံမှာသေခြင်းတရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားပုံကလေးယဟန်တော်တွေကိုမြတ်စွာဘုရားဟောခဲ့တာပါယဟန်တို့တဲ့ရှင်းတုံးကဖြစ်ခဲ့ဘူးတာလေးတစ်ခုကိုပြောပြမေးတဲ့ရှင်းတုံးကကာမရာဂကိုဇန်တရားဖြင့်ဖယ်ခွာထားနိုင်တဲ့အယူဝါဒတွေကိုတီထွင်နိုင်စွမ်းရှိတဲ့အရကလို့အမည်ရတဲ့ယသိဆရာကြီးတယောက်ရှိခဲ့ဘူးတဲ့။ဇန်တရားဖြင့်ကာမရာဂကိုဖယ်ခွာထားနိုင်တဲ့အယူဝါဒတွေကိုတီထွင်နိုင်စွမ်းရှိတဲ့အလွန်မြင့်မြတ်တဲ့သူတော်ကောင်းကြီးပါပဲ။အရကဆိုတဲ့ယသိဆရာကြီး။အဲ့ဒီဆရာကြီးမှာတပည့်တွေရာပေါင်းများစွာသူ့စီကနေပြီးတော့နေယူပြီးတော့ယသိဝတ်ပြီးတော့အကျင့်မြတ်တွေကိုကျင့်နေကြတဲ့တပည့်တွေရှိတယ်။အရတော်တော်ရဲ့ကိုခုမိပြီးတော့နေကြတာပေါ့။အဲ့ဒီအရကဆရာကြီးကသူ့ရဲ့တပည့်တွေကိုဘယ်လိုဆုံးမတော့ဆိုတော့အဘကံဗျမနဇီဝိတံမနုဿန္တံပရိဒံလဟုကံဘဟုပါယတံဘဟုဒုက္ခံဘဟုပါယတံမန္တယဗုဒ္ဓဗံကတ္တဗံကုသလံစရိတဗံဗျမစတိယနတ္ထိဇာတ္တအမရဏံဒိဗေကဘာပြောတော့ဆိုတော့ဗျမနအိုသူတော်ကောင်းတို့ဆရာကြီးကသူ့ရဲ့တပည့်တွေကိုသူတော်ကောင်းတို့လို့ခေါ်ပြီးတော့တရားစကားပြောတာသူတော်ကောင်းတို့တဲ့လူသားတွေရဲ့အသက်ဆိုတာမနုဿာဏလူသားတို့ရဲ့ဇီဝိတံအသက်ဆိုတာအပကံနေနေလေတဲ့လူတွေထင်ထားတယ်လို့အသက်ဆိုတာအများကြီးမဟုတ်ဘူးတဲ့အသက်ဆိုတာဘာလဲတော့နေနေလေတဲ့ပရိဒံအလွန်မှလည်းတူတောင်းနေတဲ့အသက်ဆိုတာတူတူလေးတဲ့အရှိကြီးမဟုတ်ဘူးတဲ့နော်ပြီးတော့ဘာပြောတော့လဟုကံလူတွေရဲ့အသက်ဆိုတာအလွန်မြန်နေတဲ့အကြာကြီးမဟုတ်ဟုတ်လားသူသုံးချက်ပြောတယ်နော်အဘကံအသက်ဆိုတာနည်းနည်းလေးအများကြီးမဟုတ်ပရိဒံတူတူလေးအရှိကြီးမဟုတ်လဟုကံအလွန်မှမြန်မြန်ဆန်ဆန်ကုန်ပြောက်သွားတဲ့သဘောရှိတယ်အကြာကြီးတည်နေတာမဟုတ်ဘူးတဲ့ပြီးတော့ဒီအသက်ရဲ့သဘောတဘာဝဟာဘဟုဒုက္ခဆင်းရဲမှုတွေအလွန်များတယ်တဲ့ဘဟုပါယတံပင်မမှုလည်းအလွန်များတယ်တဲ့ဘဝမှာရှင်သန်နေထိုင်ရတယ်ဆိုတာတက်တောင့်တက်တာနေနေရတာမဟုတ်ချမ်းချမ်းသာသာနေနေရတာမဟုတ်ပင်ပင်ပန်းပန်းဆင်းဆင်းရဲရဲနေထိုင်ရှင်သန်ရတာဒါကြောင့်အသက်ရှင်ရတယ်ဆိုတာဗါတဲ့တော့ဆင်းရဲတယ်ပင်ပန်းတယ်တဲ့မန္တယဗုဒ္ဓဘာအဲ့ဒီအချက်တွေကိုအဲ့ဒီသဘာဝတွေကိုဉာဏ်ပညာဖြင့်ကောင်းကောင်းသိပြီးတော့မြင်ပြီးတော့ကတ္တဗံကုသလံကုသိုလ်ကောင်းမှုကိုပြုသင့်တယ်ရှိတ္တဗံဗြဟ္မစတိယံမြတ်သောအကျင့်ကိုကျင့်သုံးသင့်တယ်တဲ့နတ္ထိဇာတ္တအမရဏံမွေးဖွားလာတဲ့တတ္တဝါမသိဘူးမရှိဘူးတဲ့ဟောဆရာကြီးကသူ့ရဲ့တပည့်တွေကိုဆုံးမတာနော်သူတော်ကောင်းတို့လူသားတွေအသက်ဆိုတာအလွန်တရာမှတိုးတောင်းနေအလွန်တရာမှမြန်နေအလွန်တရာမှနေတယ်အလွန်မှလည်းပဲဆင်းရဲပင်ပန်းတယ်ဒါကြောင့်ဒါတွေကိုဉာဏ်ပညာနဲ့သိမြင်ပြီးတော့ကောင်းမှုကိုပြုသင့်တယ်မပျက်စီးသေးခင်ပါမြတ်သောအကျင့်ကိုကျင့်သုံးသင့်တယ်မွေးဖွားလာတဲ့တတ္တဝါဘယ်တတ္တဝါမှမသိဘူးဆိုတာမရှိပါဘူးတဲ့ဆရာကြီးကသူ့ရဲ့တပည့်တွေကိုဆုံးမကုသိုလ်ကောင်းမှုကိုပြုဖို့မြတ်သောအကျင့်တွေကိုကျင့်သုံးဖို့အတွက်သိခြင်းတရားကိုညွန်ပြပြီးတော့တိုက်တွန်းတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်နော်အဲ့လိုအရှင်တို့သေခြင်းတရားကိုပြောပြီးတော့တိုက်တွန်းတဲ့နေရာမှာ
ဒီချင်းတရားလူသားတွေရဲ့အသက်နဲ့ပတ်သက်ပြီးတော့အရက္ခဆရာကြီးကလူတွေရဲ့အသက်ဆိုတာအလွန်လျင်မြန်စွာကွဲပြောက်သွားတတ်တယ်ဆိုတာနဲ့ပတ်သက်ပြီးတော့ဥပမာခုနှစ်မျိုးလောက်ပေးပြီးတော့သူဆက်ပြီးတော့ပြောတယ်အဲ့ဒါလေးကိုပေးသက်ပေါင်းသူတော်ကောင်းတို့အကျဉ်းမြင်လေးအနှစ်ချုပ်ပြီးတော့เนาะအကြောင်းအရာလေးတော့စုံအောင်မှတ်ကြမယ်ပေါ့ဟုတ်လားဥပမာဘယ်နှမျိုးပြောတယ်ခုနှစ်မျိုးပထမပြီးတ
ကြောက်ရောက်နေတဲ့နှင်းပြောက်ကလေးနဲ့တူတယ်တဲ့။နောက်ဆောင်ကကာလမှာမြဖြားလေးတွေမှာငွေရောင်လေးတွေလိုစင်ရောင်လေးတွေလိုတိတိလေးတွေတီးပြီးတော့နှင်းပြောက်လေးတွေကတ်နေတာပြေးဘူးတယ်မဟုတ်လား။အဲ့ဒီနှင်းပြောက်လေးတွေဟာနေရောင်ထွက်လာပြီဆိုတာနဲ့ဘဲချိန်မှာကုံသွားတယ်ပျောက်သွားတယ်ဆိုတာကဘယ်သူမှမသိလိုက်ဘူး။ဟုတ်တယ်မဟုတ်လား။နော်နှင်းပြောက်ကလေးတွေဟာနေရောင်တောက်လာတာနဲ့ဘာဖြစ်သွ
Dajang dah lip yang madua dekema. Kau nak gua lulu yang ni dek kai dama, mimi dek jenggu jendong lu, yang ni dek kai dama. Kau nak gua lupu mimi dah gua jendong bu tukan piao ni lah. Hola. Dajang nama dek umaga luri ada sura pada do, mimi piao macam ni dek nembak. Dago ujen do, madaya lu ang sambukli zita le. Mimi piao nembak, mubau jibu jite do cie tangjam mimi. Tweebye de dwee, abubye ote pyaubye da tamye nwa hu, umma kunamyo. Eta nabane umma ka baro chora, miyapshya nimpyao mo bao ye poat. Uyeno mo ka kala ma mo yuabhi choye. Jibye njibo ma mo bao gulire ka chanro. No, jibo gulire ka wangane ten dwada lire, ludae miyambure, no? Eri mo ye chala lo di jibye nlibo ma, Nojih lain kali ni, awang kali, awang lain ten ten doa de. Nanti jibu kali ha, pada bang tu orang tu pelau jarum ya, lama menjau. Hola, elu elu dari ada sura. Udaga bahu lupa mac, jibu macam ni de, jibu kali ni elu tu de lu, siaji ga umah baby lo piora. Miepsha nemjau, mubau jibu, jite doucit. Dekat lagi kali ni, jimian tu jimu mac doucang ni ni cilek. Tiang tua ni ajaung ni ha belau jahro, lama menjahro. Masih ada juga tua yang dakwa ajaung ni kalai tempiro, jika dakwa takhar ni lebih do pung tua lah, weh, hodam bola. Elu weh luda ni ya terdah sura. Jibo matu caw ni cilu tiang lade, jie caw ni turu de, udugi danta razu bama. Jibo mat tiang lade, jie cilai lu tiang lade, jie caw ni turu. Miepsha nembjau mubau jie buat. Yete douche tongcha mienne Nadi babadi yubama Tomoga ni biro asinia tuja biro sisen lare tongcha mien Bile tamburiya digo udi biro sisen lare tongcha mien Adi tongcha mienne de karamata uzinu yabuaha Alun ture yelo so Peda bangtura wando tongcha mien sura lego Miasire mienyang jisama Yoyo mien lo tongcha swabaya maho tongcha mien de Yuyum yekan si lo si yin lo li lo e ne Do ka ee si si ve si ma Tong jam ye so ro Shin ho ne a ne ma ne Miam yan san san tuttul lul le Si si ni rao Si si ni rao ka bhe gu udi bhiro si si ni rao Bhen le tbo diya si gu udi bhiro si si ni rao Adalo si si ni re ane ta gu Titi cha cha ake khaji me so lo si Ti tong jam ye ha Ma si si me ne yen ni re so re ache Ti chi ma Ma si Hoda mo la Nak kena sihir, ni le kena sihir, ni kena sihir, ni le sihir, ni le sihir. Tuh masih le aje, ni le aje sura, beri mama masih. Entah lepas dekat mana tu inovasi buaya, di sendangan kejisnya. No, di sounyan di ko udah biru tua ni ada di keji. Ni le, ni le lalu beri mama masih. Tangjam ye di aja nama si telaga si sen bidu kedu dekat mana tu inovasi. Di jendih ko tua ni ada di sendangan sura keji ha. Ajam mesiu, nama mesiu. Mereka tuan ni, mana kini le tuan ni, lekini le tuan ni, ni kini le tuan ni. Tumen sahin le tuan ni, jicho ini le tuan ni, allo allo ini le tuan ni, zakah biu ini le tuan ni. Kudi di, mudi di, duga ro bapshin ni ro, tuan ni. Siuswa aso, nyaka isya naju bare sure cimyo ma tau ma. Tika na guji ha, tijin dia jigo tuan ni kiji go yen ni bahala, maya bu tu tuan ni. Hola. Ada ujian ubi dalam tu orang tu,
တလဇက်အယက်မရှိအနာမရှိတလဇက်သွားပြီဆိုရင်တော့တေချာတာကပါလေတဖြည်းဖြည်းနဲ့နီးလာမယ်ဆိုတဲ့အချက်ပေါ့ဟုတ်ရဲ့လားသူကအယက်မရှိအနာမရှိသွားတာကိုနော်ဒါကြောင့်အဲ့ဒီအချက်ကလေးကိုပုံပေါ်အောင်နည်းနည်းလေးဦးဇင်းအသေးစိတ်ပြီးတော့ပြောလိုက်ပါတယ်နော်လူသားတွေရဲ့ရှင်းသန်းနေရတယ်ဆိုတဲ့အနေထားကတောင်ကြမ်းမြစ်တစဉ်စီးဆင်းနေတာနဲ့အလွန်တူတယ်ဥပမာမနခုရှိသွားပြီတော့ မြေပြားနှင်းပြောင်မိုးပေါရေပွက်ရေတက်တုတ်ချေတောင်ကြမြင့်နဲ့လေးကိုရှိသွားပြီနော်ရေတက်တုတ်ချေတောင်ကြမြင့်နဲ့ထွေးပြစ်တဲ့ထွေးဟောအားရှိတဲ့လူတယောက်နော်ကျမကြီးကောင်းတဲ့လူတယောက်တတွေးထွေးလိုက်တယ်ဆိုတာဘာမှခက်ခဲမှုမရှိဘူးတဲ့နော်ပုံမှန်လူတယောက်တတွေးထွေးတယ်ဆိုတာဘာခက်ခဲမှုရှိလဲအားမရှိပါဘူးရှာပြားလေးနဲ့တတွေးကိုလိတ်သိမ့်ပြီးတော့အသာပဲထွေးပလိုက်တာပဲလူဘဝဆိုတာအဲ့ဒီတတ
မရှိဘူးဟုတ်လားလွဲလွဲကူကူတည်ခြင်းတည်းဟာရောက်လာနိုင်တယ်လို့ပြောတာနော်ဒါကြောင့်ပြည့်တဲ့ဘောင်းသူတော်ကောင်းတို့တတဝါတွေရဲ့တည်ဆုံးခြင်းဆိုတာခက်ခက်ခဲခဲကိစ္စကြီးမဟုတ်သဘောပေါက်ရဲ့လားဗျအေးလွဲလွဲလေးနဲ့တည်သွားကြတဲ့ပုဂ္ဂိုလ်တွေရဲ့အကြောင်းကိုပြောမှဆိုရင်ဆုံးမှာမဟုတ်ဘူးနော်အေးဒါကြောင့်ပြည့်တဲ့ဘောင်းသူတော်ကောင်းတို့ထွေးပြစ်တတွေတဲ့တတွေပေါင်းနဲ့တူတယ်တဲ့အပူပေးအိုးထည့်ပျောက်ပြစ်အသားတဲ့၆ခုမြောက်ဥပမာကနော်ဦးဇင်းတို့တန်အိုးကင်းတစ်ခုနေရဲနေအောင်အောက်ကမီးအပူပေးထားရဲရဲတောက်နေတဲ့တန်အိုးကင်းကြီးအဲ့ဒီဘောကဦးဇင်းတို့လက်ထိတ်လို့လက်မလို့အမဲသားလုံးတွေတုံးလှီးပြီးတော့ပြစ်ချလိုက်မယ်ဆိုလို့ရှိရင်နော်တွန့်လိန်ပြီးတော့မရတူပြီးတော့ကျွန့်ကျစ်ပြီးတော့တခါတည်းပြာကျပြီးတော့ပျောက်ပြက်သွားမယ်ဟုတ်လားအဲ့လိုပဲလူသားတွေရဲ့ဒီရှင်တန်ရတယ်ဆိုတဲ့ဘဝခရီးဘဝရဲ့အနေထားဟာအဲ့ဒီအမဲသားတုံးကလေးနဲ့တူတယ်တဲ့ရဲရဲပူနေတဲ့တန်အိုးကင်းဘော်ကိုကြားသွားတဲ့အမေသားတိတိလေးနဲ့တို့တယ်။တဘဝကိုဦးရင်တို့မြန်မြန်ဆန်ဆန်ကြည်လိုက်မယ်ဆိုရင်လည်းပဲ။အော်ဘဝဆိုတာပူရင်းလောင်ရင်းနဲ့ပျက်စီးသွားတဲ့သဘောပဲလို့သုံးသပ်မယ်ဆိုရင်ကိုသုံးသပ်လို့မရဘူးလား။လူဘဝဆိုတာပူရင်းလောင်ရင်းနဲ့ပျက်စီးသွားတဲ့သဘောပျောက်ပြက်သွားတဲ့သဘောပါပဲ။ဘာမှကြီးကြီးကျယ်ကျယ်ခန်းခန်းနာနာကြီးလို့ပြောစရာအကြောင်းဘာမှမရှိဘူး။တရားစဉ်းစားကြည့်နော်။မြန်မြန်ဆန်းဆန်းပျောက်ကွယ်သွားတယ်ရိုးရိုးပျောက်ကွယ်သွားတာမဟုတ်ဘူးပူရင်းလောင်ရင်းပင်ပန်းရင်းရုံကန်ရင်းလှုပ်ရှားရင်းနဲ့ပျောက်ကွယ်သွားဟုတ်လားဒါကြောင့်ဆရာကြီးကပြောတာကောင်းတာကိုလှုပ်ခွင့်ရှိနေတဲ့အခိုက်မြင့်မြတ်တာကိုကျင့်သုံးခွင့်ရှိနေတဲ့အခိုက်တည်းမှာကောင်းတာကိုလှုပ်လိုက်ဖို့မြင့်မြတ်တာကိုကျင့်သုံးလိုက်ဖို့ဒါကိုသူကတိုက်တွန်းတာပါနောက်ဦးဇင်းတို့ခုနှစ်ခုမြောက်ဥပမာကဘာတုံးဆိုတော့ဂောဝိစုပမတ်နော်တက်မိနွားတဲ့တာတယုံကိုအဆွဲခံရတဲ့နွားမတကောင်ရဲ့ခြေလန်းတိုင်းခြေလန်းတိုင်းဒီတည်ခြင်းတရားနဲ့ပူရွေ့ပူရွေ့နီးလာတယ်လို့ပဲတဲ့တတ္တဝါတွေရဲ့ဒီရှင်သန်ခြင်းဆိုတာလည်းပဲတဖြည်းဖြည်းနဲ့တည်ဖို့နီးလာတာစိတ်ကူးနဲ့မြင်ကြည့်ပေါ့နော်နွားသားသမားကသူ့တက်မဲ့နွားကိုနွားတက်မဲ့နေရာစီကိုဆွဲရသွားပြီဆိုရင်ပထမခြေလန်းနဲ့ဒုတိယခြေလန်းပူနီးလာတယ်ဒုတိယခြေလန်းနဲ့တတိယခြေလန်းပူနီးလာတယ်ပေါ့အဲ့ဒါလိုပဲဒကာမတို့ဦးဇင်းတို့ရဲ့ဘဝဆိုတာနော်တည်ဖို့တဖြည်းဖြည်းနဲ့ဘာဖြစ်လာနီးလာတယ်မနှစ်ကတည်းဒီနှစ်ပူပြီးတော့နေလာတယ်ဒါဘယ်သူမှမငင်းနိုင်ဘူးနော်အရင်လကတည်းဒီလပူပြီးတော့နေလာတယ်မနှစ်ကတည်းဒီနှစ်ပူပြီးတော့နေလာတယ်တတ်ထက်ပူပြီးတော့လက်တွေ့ကြကြပြောရမယ်ဆိုရင်စောစောကထက်အခုပူပြီးတော့နေလာတယ်ဘယ်သူငင်းနိုင်ပါသလဲဗျမငင်းနိုင်ဘူးတော်တဖြည်းဖြည်းနေလာတယ်ဆိုတဲ့ဒီတက်မိနွားဥပမာနဲ့တောင်ချမ်းမြစ်ဥပမာဒီနှစ်ခုကိုနှိုင်းရှင်ပြီးတော့ဆက်ဆက်ပြီးတော့ဦးစင်ကစဉ်းစားသေးချင်းနေလာတယ်ဆိုတာဘာလို့နေလာလဲအရမရှိအနာမရှိတလက်ဆက်သွားနေလို့နေတာဟုတ်တယ်မို့လားအေးဒါကြောင့်ပြည့်တဲ့ပေါင်းသူတော်ကောင်းတို့တောင်ချမ်းမြစ်ဆိုတဲ့ဥမာနဲ့တက်မြီနွားဆိုတဲ့ဥမာနဲ့ဒီနှစ်ခုကိုဆက်ဆက်ပြီးတော့တွေးမယ်ဆိုရင်ပို့ပြီးတော့အတိတ်ပဲပြည့်စုံပြီးတော့ဓမ္မရတ္တပို့ပြီးတော့ပေါ်နိုင်တာပေါ့ဟုတ်လားအေးအဲ့တော့ဥမာဘယ်နှမျိုးရှိသွားပြီတော့ခုနှစ်မျိုးရှိသွားပြီနော်မြက်ပြားနှင်းပြောက်မိုးပေါက်ရေဘွက်ရေထက်ဒုတ်ချစ်တောင်ချမ်းမြစ်နဲ့ထွေးပြစ်တွေးအပူပေးအိုးထက်ပျောက်ပြက်အသာတက်မြင့်နွားဟုခုနှစ်မျိုးနော်အဲ့ဒီခုနှစ်မျိုးဥမာကိုပြပြီးတော့ရကဆရာကြီးရဲ့သူ့ရဲ့တပည့်တွေကိုတပည့်တို့ဒီသဘောသဘာဝတွေကိုသိမြင်နားလည်ပြီးတော့ကောင်းတာကိုပြုသင့်တဲ့မြတ်သောကျင့်ကိုကျင့်သုံးသင့်တဲ့မွေးဖွားလာတဲ့တတ္တဝါမသိဘူးဆိုတာတော့မှမရှိဘူးလို့ဆုံးမအဲ့ဒါကိုမြတ်စွာဘုရားကဘလို့သုံးသပ်ပြတော့ဆိုတော့ယဟန်တို့တဲ့အဲ့ဒီရကဆရာကြီးကသူ့ရဲ့တပည့်တွေကိုလူတွေရဲ့အသက်ဟာအလွန်တရာမှကုန်လွယ်ပြောင်းလွယ်တဲ့သဘောရှိတယ်လို့ဆိုဆုံးမှတယ်
အဲ့လိုစူဆုံးမမဲ့တာစူဆုံးမနေတာတဲ့တကယ်တည်းကအရကဆရာကြီးတို့ခေတုံးကလူသားတွေရဲ့တက်တန်းဟာနှစ်ပေါင်း6000ရှိတယ်တဲ့ဟုတ်လားအဲ့ဒီတုန်းကလူတွေရဲ့တက်တန်းဟာနှစ်ပေါင်း6000ရှိတယ်လူတွေမှာယောဂါဆိုလို့ဟိုထမင်းစာသာရဲ့ရေးစာသာရဲ့အေးရာရဲ့ပူရာရဲ့ကျင်ကြီးဆွင့်ကျင်တာရဲ့ကျင်ငယ်ဆွင့်ကျင်တာရဲ့ဒီ6မျိုးပဲရှိတယ်တဲ့ကဲအသက်ကလည်းအလွန်ရှိတယ်ယောဂါကလည်းအလွန်နေတယ်အဲ့ဒီလိုခေအခါအနေထားမျိုးမှာတောင်မှအရကဆရာကြီးကသူ့ရဲ့တပည့်တွေကိုဒီလိုဆုံးမသေးတယ်ဆိုရင်အဲ့ဒီလိုတရားစကားမျိုးကိုအခုခေအခါမျိုးမှာပိုးပြီးတော့ကောင်းကောင်းမွန်မွန်ပြောဟောသင့်နေတဲ့မြတ်စွာဘုရားကဟောဆိုအခုခေအသက်ရှိတယ်ဆိုရင်အလွန်ဆုံးရှင်မှာနှစ်တရားပိုရင်နည်းနည်းဟုတ်တယ်မဟုတ်လားအဲ့ဒါမြတ်စွာဘုရားကမဟာကရုဏာပြဋ္ဌာန်းပြီးတော့လူတွေနှစ်ပေါင်းတရားအသက်ရှင်ရတယ်ဆိုအောင်တောင်မှနှစ်တရားဆိုတာဘယ်လောက်ကြာလဲဆိုတာကိုတော့လာပေါင်းဘယ်လောက်ရှိတယ်တရင်ပပောင်းဘလောက်ရှိတယ်ရက်ပောင်းဘလောက်ရှိတယ်နော်တရက်ကိုထမင်းနဲ့နဲ့စားမယ်ဆိုရင်ထမင်းနဲ့ပောင်းဘလောက်ရှိမင်းအဲ့ဒါလူမြတ်စွာဘုရားစိတ်ရှိလက်ရှိတွက်ပြထားတယ်အဲ့ဒီတုတ်တန်ထဲမှာအဲ့ဒါလူမြတ်စွာဘုရားကတွက်ပြပြီးတော့ယဟန်တို့တဲ့တပည့်တွေရဲ့အကျိုးစီးပွားကိုလိုလားတဲ့တပည့်သာဝကတွေရဲ့အပေါ်မှာအလွန်တရာမှတနာကျင်နာမှုရှိတယ်နော်ဆရာတယောက်ဖြစ်တဲ့သင်တို့ရဲ့ဆရာငါဘုရားဟာငါလုတ်တဲ့အလုတ်ကိုလုတ်ပြီးပြီတဲ့ငါပြောတဲ့စကားကိုပြောပြီးပြီအမြတ်စွာဘုရားရဲ့အလုတ်ဆိုတာကတပည့်ယူတဲ့ညံကြီးနဲ့ကြည်ပြီးတော့တိမြင်နားလေတဲ့အသည့်တွေကိုဒါတတ္တဝါတွေကိုအမှန်တိုင်းပြောပြဖို့ဒါမြတ်စွာဘုရားရဲ့အလုတ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်အဲ့ဒါမြတ်စွာဘုရားကသူလုတ်เสียရရှိတာကိုဗါတဲ့တော့လုတ်ပြီးပြီတဲ့ပြောเสียရရှိတာကိုပြောပြီးပြီဒါကြောင့်ယဟန်တို့တဲ့ဟောဒီမှာတစ်ပင်ရင်းဟောဒီမှာစိတ်ငြိမ်ရာဟုတ်လားဒီအရက်တွေစိတ်ငြိမ်ရာရက်တွေကိုချင့်ကပ်ပြီးတော့ကိုယ်ခန္ဓာရဲ့အကြောင်းကိုအမှန်တိုင်သိအောင်မြင်အောင်နော်ကြိုးစားအထုတ်တဲ့ဘာဝနာလုပ်တွေကိုကြိုးစားပြီးတော့အထုတ်ကြ။နောင်တစ်ချိန်ကြမှငါအာမထုတ်ခဲ့မိတာမှားလိခြင်းဆိုပြီးတော့နောင်တဖြင့်ပူးနေရတာမျိုးမရှိစေနဲ့။ဒါဟာသင်တို့အတွက်ပေးတဲ့ငါဘုရားရဲ့အဆုံးအမပဲလို့မြတ်စွာဘုရားကအဲ့ဒီအရကသုတ်တံမှာအဲ့ဒီဤကုန်းစကားလေးနဲ့အဆုံးသတ်တဲ့ပေါ့။ဒါကြောင့်ပေးတဲ့ပေါင်းသူတော်ကောင်းတို့ဒီအရကသုတ်တံနဲ့စောစောကတည်ခြင်းသဘောတွေကိုနှိုင်းရှင်ပြီးတော့ကြည်ကြည်ပြန့်ပြန့်နားလည်ဖို့မတင်ဘူးလားဗျာသိနေနော်တရားဓမ္မတို့ဥစဉ်တို့ဘုရားရဲ့တည်ခြင်းတရားဆိုတာဘလို့သဘောရှိသလဲဆိုတာလေးကိုဒါဥစဉ်တို့လက်လန်းမိတဲ့လောက်ကလေးပြောပါတယ်နော်တည်ခြင်းသဘောဆိုတာဘလို့ရှိလဲဒါတရားရဲ့ပထမပိုင်းပေါ့ဒါဥစဉ်တို့ဒုတိယပိုင်းဆက်ပြီးတော့ပြောနေတာကဒီတည်ခြင်းတရားနဲ့ပတ်သက်ပြီးတော့အရှင်းပြေအောင်တို့ဘလို့ရင်ဆိုင်နိုင်အောင်ကြိုးစားမလဲဆိုတဲ့အပိုင်းနော်တည်ခြင်းတရားကိုအရှင်းပြေစွာရင်ဆိုင်နိုင်ဖို့အတွက်ဘလို့ကြိုးစားအထုတ်မလဲတနည်းအားဖြင့်ကောင်းကောင်းမွန်မွန်သိနိုင်အောင်တစင်းတက်ပြီးတော့သိခြင်းတရားကလွတ်ကင်းအောင်နှစ်ချက်နော်သိခြင်းကောင်းဖို့သိခြင်းလွတ်ဖို့ပေးတဲ့ပေါင်းသူတော်ကောင်းတို့စစ်စစ်ဆက်ဆက်ကလေးနားယူစေခြင်းနဲ့ဟုတ်လားသိခြင်းတရားနဲ့ပတ်သက်ပြီးတော့ဗါတယ်သိခြင်းကောင်းဖို့သိခြင်းလွတ်ဖို့ဒီနေရာမှာဥစဉ်တို့သိခြင်းတရားနဲ့ပတ်သက်ပြီးတော့ဘလို့အရှင်ပြေအောင်ရင်ဆိုင်ရပါမလဲဆိုတာကိုဉာဏ်ရှိတဲ့လူတိုင်းဟာတွေးတောထားတဲ့နဲ့ဟုတ်ဆိုတည်ခြင်းတရားဆိုတာလူဘဝမှာအလွန်မအရေးကြီးတယ်။ဘာဖြစ်လို့အရေးကြီးတယ်လို့ပြောရလဲ။တေဂာနီအနေအထားလေးကိုအခြေခံပြီးတော့နော်ကောင်းတဲ့ဘဝကိုရောက်သွားတယ်မကောင်းတဲ့ဘဝကိုရောက်သွားတယ်ဆိုတာဖြစ်သွားတာပဲ။ဟုတ်တယ်မဟုတ်လား။အေးတရားဓမ္မတို့ဦးရှင်တို့ဟောတည်ခြင်းတရားကိုအရှင်းပြေအောင်ရင်မဆိုင်နိုင်ဘူးဆိုလို့ရှိရင်အဲ့ဒါအရှင်းမပြေတဲ့ဘဝတွေကိုရောက်သွားမှာ။တည်ခြင်းတရားကိုကြောက်ကြောက်လန့်လန့်ထိတ်ထိတ်လန့်လန့်တုံတုံလှုပ်လှုပ်ဆွေဆွေလွန်လန်းနဲ့တွွေတွွေဝွေနဲ့မကောင်းတဲ့စိတ်တွေနဲ့သာရင်ဆိုင်သွားကြမယ်ဆိုလို့ရှိရင်မကောင်းတဲ့ဘဝတွေကိုရောက်မသွားနိုင်ပေဘူးလားရောက်သွားနိုင်တယ်။တေခြင်းတရားကိုအရှင်ပြေချောမွေ့အောင်ကြည်ကြည်လင်လင်အေးအေးဆေးဆေးချမ်းချမ်းသာသာရင်ဆိုင်နိုင်မှသာလေကောင်းမြတ်တဲ့ဘဝကိုရောက်သွားမှာ။ဒါကြောင့်လူဘဝမှာတေခြင်းတရားဆိုတာအလွန်အရေးကြီးတယ်အရေးပါတယ်လို့ဒီတစ်ချက်သေးကိုကြည့်ပြီးတော့တောင်ပြောလို့မရဘူးလား။ရတယ်။ဒီနေရာမှာပိသက်ပေါင်းသူတော်ကောင်းတို့တည်ခြင်းတရားကိုဘလို့ချင်းဆိုင်ကြမလဲဆိုတာလေးနဲ့ပတ်သက်ပြီးတော့ပထမဦးဆုံးဗာပြောခြင်းတုံးဆိုတော့အဘေယသုတ်တံဆိုတာကိုပြောခြင်းနော်အဘေယဘေယဆိုတာကြောက်လန့်ခြင်းအဆိုတာမရှိတာကြောက်လန့်မှုမရှိဘူးဆိုတဲ့အဓိပ္ပာယ်ပေါ့နော်အဘေယအဲ့ဒီအဘေယသုတ်တံကိုအနှစ်ချုပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ဦးဇင်းတို့မြတ်စွာဘုရားလက်ထက်ကဇာနုသောနိဆိုတဲ့ပုံနာကြီးတယောက်မြတ်စွာဘုရားတီကိုရောက်လာပြီးတော့စကားတခွန်းလျှောက်တယ်မြတ်စွာဘုရားဟောဒီလောကကြီးမှာတေရမှာမကြောက်တဲ့တတ္တဝါရေလို့တော့မရှိပါဘူးတဲ့မသေးခင်ကဘာတွေပဲပြောနေပြောနေတကယ်တေရတော့မယ်ဆိုရင်ကြောက်တဲ့လူတွေကြီးပါပဲတဲ့အဲ့ဒီလိုတပြည့်တော့အယူဆရှိပါလေတဲ့
တရားမှာမကြောက်တဲ့လူရဲ့လူမရှိနိုင်ဘူးလို့သူကယူဆထားတာအဲ့ဒါလိုရှောက်တဲ့ခါကျတော့မြတ်စွာဘုရားကဘုံနာတဲ့လောကကြီးမှာတရားမှာကြောက်တဲ့လူတွေကြီးရှိတာမဟုတ်ဘူးတဲ့တရားမှာကြောက်တဲ့သူတွေရှိတယ်လို့တရားမှာမကြောက်တဲ့သူတွေလည်းရှိတယ်တဲ့တရားမှာမကြောက်တဲ့သူတွေဘာလဲရှိတယ်တဲ့ဒါပေမဲ့အလွန်မအရေးအတွက်နေပါမယ်လို့ထင်ပါတယ်မြတ်စွာဘုရားကတော့ ရှိတာကိုရှိတဲ့အတိုင်းကတော့ပြောရမှာပေါ့ဟုတ်လားအေးတရားမှာကြောက်တဲ့လူတွေရှိတယ်လို့မကြောက်တဲ့သူတွေလည်းရှိတယ်အဲ့ဒီမှာတရားမှာကြောက်တဲ့လူလေးမျိုးတရားမှာမကြောက်တဲ့သူလေးမျိုးဆိုပြီးတော့မြတ်စွာဘုရားပိုင်းခြားဝေဖန်ပြီးတော့ဟောပြထားတယ်အဲ့ဒါလေးကိုပြည့်တဲ့ပေါင်းတော်ကတော့မှတ်သားကြရမယ်ဟုတ်လားအေးတရားမှာကြောက်တဲ့သူလေးမျိုးကဘယ်သူတွေလဲဆိုတော့နံပါတ်1ကာမဂုဏ်အာယုန်ရဲ့ပုံ
အဲ့ဒီပုဂ္ဂိုလ်တွေဟာတေလောက်တဲ့ယောဂတစ်ခုကိုရွှတ်ကပ်လာပြီဆိုတာနဲ့ဩငါကတော့ချစ်ခင်မျက်နှာစရာကောင်းတယ်ဟောဒီကာမဂုဏ်အာယုန်တွေနဲ့ခွဲရတော့မှာပါလားဆိုတဲ့အတွေးနဲ့တေခြင်းတရားကိုအလွန်ကြောက်ရွံ့ထိတ်လန့်တုန်လှုပ်ပြီးတော့ရှင်ဆိုင်ကြတယ်တေရမှာကြောက်ကြတယ်ပေါ့ဒါတေရမှာကြောက်တဲ့ပထမအမျိုးစားနော်ကာမရဲ့ပုံမှာရွှဲလန်းမမောမှုမကင်းတဲ့ပုဂ္ဂိုလ်များပေါ့နောက်ဒုတိယတေရမှာကြောက်တဲ့အမျိုးစားကဘာလို့ဆိုတော့တချို့သောတတ္တဝါတွေဟာမိမိကိုယ်ခန္ဓာရဲ့အပေါ်မှာအလွန်အမင်းဆွဲလန်းမျက်နှာတွေ့တာမှုရှိနေတယ်။ခန္ဓာရဲ့အပေါ်မှာဆွဲလန်းမှုမျက်နှာမှုတွေ့တာမှုမကင်းကြဘူးပေါ့။အဲ့ဒီလိုပုဂ္ဂိုလ်မျိုးဟာလည်းပဲတည်လောက်တဲ့ယောဂတစ်ခုခုဆွဲကပ်လာပြီဆိုတာနဲ့အော်ငါဟာချစ်ခင်မျက်နှာပေါ်ရဒီခန္ဓာကိုယ်ကြီးကိုစွန့်ရတော့မှာပါလားဆိုတဲ့အတွေးနဲ့ထိတ်လန့်ကြောက်ရွံ့ပြီးတော့တည်ခြင်းတရားကိုကြောက်ကြောက်ရွံ့ရွံ့ရင်ဆိုင်သွားကြတယ်တဲ့။တရားမှကြောက်တဲ့လူပေါ့။နောက်ဦးရှင်တို့တတိယအမျိုးအစားဘာပြောထားတုံးဆိုတော့ဘုံနာတဲ့ဟောဒီလောကကြီးမှာတချို့သောသူတွေဟာကုသိုလ်ကောင်းမှုတွေကိုမပြုရသေးဘူးဒါပေမဲ့မကောင်းမှုအကုသိုလ်တွေကတော့ပြုပြီးသားဖြစ်နေတယ်တဲ့ဟောအဲ့ဒီလိုပုဂ္ဂိုလ်မျိုးဟာလည်းပဲတည်လောက်တဲ့ယောဂတစ်ခုခုဆွဲကပ်လာပြီဆိုတာနဲ့ဩငါကောင်းမှုကမပြုရသေးဘူးမကောင်းမှုတွေကတော့ပြုပြီးသားဖြစ်နေပြီအဲ့လိုဆိုရင်တော့ငါယုံညံ့တဲ့ဘဝတွေကိုရောက်တော့မှာပဲဆိုတဲ့အတွေးနဲ့တေးရမှာကိုထိတ်လန့်တုံလှုပ်ပြီးတော့ကြောင်ကြောင်ကြတယ်။အသေးရမှာကြောက်တယ်တတိယအမျိုးစား။နောက်သရုပ်ထအမျိုးစားကြတော့ဘာပြောထားတော့။ပုံနာတဲ့အချို့သောတတ္တဝါတွေဟာသူတော်ကောင်းတရားနဲ့ပတ်သက်ပြီးတော့ယုံမားတန်တရားတွေရှိနေတယ်။မဝေခွဲနိုင်မှုမဆုံးဖြတ်နိုင်မှုပြီးပြီးပြင်းပြင်းကြီးကြီးလင်းလင်းသိမြင်နားလည်ထားတာသူမှမရှိဘူး။သူတော်ကောင်းတရားနဲ့ပတ်သက်ပြီးတော့သို့လို့သို့လို့တွေးတောပြီးတော့ရှေ့တိုးရမှလို့လို့နောက်ဆိုးရမှလို့လို့တန်တရားတွေနဲ့နော်လမ်းလေမှာယက်နေတယ်လို့မျိုးလမ်းနှစ်ခွမှာယက်နေတယ်လို့မျိုးနော်တန်သေးရနေနှိမ့်ဆက်ပြီးတော့သူတော်ကောင်းတရားရဲ့ပုံမှာအမြင်မရှင်းဘူးပေါ့ဟုတ်လားအဲ့ဒီလိုပုံကူမျိုးဟာလည်းပဲတေလောက်တဲ့ယောဂတစ်ခုခုဆွဲကပ်လာပြီဆိုတာနဲ့ဩငါလူတယောက်ဖြစ်ခဲ့ပါလေခင်တဲ့သူတော်ကောင်းတရားရဲ့ပုံမှာတန်သေးရကင်းအောင်ငါမစွမ်းဆောင်နိုင်ခဲ့ဘူးသူတော်ကောင်းတရားရဲ့ပုံမှာငါတန်သေးရတွေဝင်ခဲ့တယ်ဆိုပြီးတော့တေးရမှာကိုထိတ်လန့်တုံလှုပ်ပြီးတော့ကြောက်ကြောက်ရွံ့ရွံ့တေးသွားကြတာရှိတယ်တရားမှာကြောက်တဲ့အမျိုးအစားဘယ်နှမျိုးတုံး၄မျိုးကာမရဲ့ပုံမှာဆွဲလန်းမမောမှုမကင်းကြတဲ့ပုဂ္ဂိုလ်များကိုခန္ဓာရဲ့ပုံမှာဆွဲလန်းမမောမှုမကင်းကြတဲ့ပုဂ္ဂိုလ်များနော်ကောင်းမှုကမလို့ရသေးဘူးမကောင်းမှုကတော့ပြုပြီးသားဖြစ်နေပြီဆိုတဲ့ပုဂ္ဂိုလ်များသူတော်ကောင်းတရားရဲ့ပုံမှာယုံမားတန်တရားတွေရှိနေကြတဲ့ပုဂ္ဂိုလ်များအဲ့ဒါတရားမှာကြောက်တဲ့တည်းတရားမှာကြောက်တဲ့အမျိုးအစား၄မျိုးကိုပြောလိုက်ရင်တရားမှာမကြောက်တတ်ဘူးဆိုတဲ့အမျိုးအစားလေးမျိုးကိုလည်းပဲတွဲပိုင်တွဲအဖြစ်ပေးတဲ့ပေါင်းသူတော်ကောင်းတို့ရိမ့်မိသွားပြီလို့ဥစဉ်ထင်ပါတယ်ဒီလောက်ညံ့မယ်မထင်ပါဘူးဟုတ်လားအဲ့ဒီ၄မျိုးနဲ့ပြောင်းပြန်လို့တွေးဖို့ပဲရှိတာပဲမဟုတ်လားနော်ဟုတ်တယ်တရားမှာမကြောက်တဲ့၄မျိုးဟာပါလေနံပါတ်၁ကာမအာယုန်ရဲ့ပုံမှာဆွဲလက်မှုမမောမှုကင်းနေတဲ့ပုဂ္ဂိုလ်တွေအဲ့ဒီလိုပုဂ္ဂိုလ်တွေဒီကနေ့ကာလရောက်ပြီဆိုလို့ရှိရင်ဘာမှထိတ်လန့်တုံလို့ကြောက်ရွံ့စရာအကြောင်းသူမှမရှိဘူးအဲ့လိုပဲကိုခန္ဓာရဲ့ပုံမှာဆွေးလန်းမမှန်မှုကင်းကြတဲ့ပုဂ္ဂိုလ်များဟောကောင်းမှုကပြုပြီးသားဖြစ်နေတယ်မကောင်းမှုကတော့မပြုဘူးကောင်းမှုပဲပြုပြီးတော့မကောင်းမှုကိုရှောင်နေကြတဲ့ပုဂ္ဂိုလ်များတူတော်ကောင်းတရားရဲ့ပုံမှာယုံမားတန်တရားကင်းရှင်းတော်မူကြတဲ့ပုဂ္ဂိုလ်များဟုတ်လားအဲ့ဒီလိုပုဂ္ဂိုလ်တွေကြတော့တရားမှာပါလေမကြောက်ကြဘူးတဲ့အဲ့တော့ပိဋကတ်ပေါင်းတူတော်ကောင်းတို့ညံရှိပါလေဗျာနည်းနည်းလေးကောက်ချက်ကလေးဆွဲကြည့်အောင်ဒီတုတ်တံကိုကြည့်မယ်ဆိုလို့ရှိရင်တရားမှာမကြောက်အောင်တနည်းအားဖြင့်ရဲရဲဝုံဝုံသိက္ခာရှိရှိ
တတိညင်ညင်အေးချမ်းချမ်းသိနိုင်အောင်ဘယ်လိုလုပ်မလဲเนาะဒီသုတ်တံအရာတတ်နိုင်သမျှကောင်းမှုကိုပြုမယ်တတ်နိုင်သမျှမကောင်းမှုကိုရှောင်မယ်ဟုတ်လားပြီးရင်ဦးဇင်းတို့ကာမနဲ့ကိုယ်ခန္ဓာရဲ့ပုံမှာဆွဲလန်းမမမှုကင်းစေဖို့သူတော်ကောင်းတရားရဲ့ပုံမှာယုံမှန်တန်တရားတွေကင်းစေဖို့အတွက်တတိပဌံဘာဝနာတရားများကိုကြိုးစားအထုတ်မယ်ဒါဆိုလို့ရှိရင်တရားမှာကြောက်เสียအကြောင်းရှိမလားရှိရနော်ကောင်းမှုကိုတတ်နိုင်သမျှပြုမယ်မကောင်းမှုကိုတတ်နိုင်သမျှရှောင်မယ်နော်ကာမနဲ့ကိုယ်ခန္ဓာရဲ့ပုံမှာဆွဲလန်းမမမှုကင်းရည်နဲ့သူတော်ကောင်းတရားရဲ့ပုံမှာယုံမှန်တန်တရားကင်းရည်အတွက်ရှေ့ရှုပြီးတော့တတိပဌံဘာဝနာတရားတွေကိုကြိုးစားအထုတ်မယ်ဆိုရင်တိချင်းတရားကြောက်เสียအကြောင်းမရှိဘူး။တနည်းအားဖြင့်လည်းပဲမကောင်းမှုရှောင်ကောင်းမှုရှောင်ဖြူအောင်စိတ်ကိုထားဆိုတာလည်းပဲအကျုံးဝင်သွားမယ်လို့ထင်ပါတယ်။ဒေသနာလေးတွေကိုဆက်ဆက်မှုရှိရှိနော်ညှိနှိုင်းပြီးတော့တွေးတတ်မယ်ဆိုရင်တရားအရသာပို့ပြီးတော့မပေါ်နိုင်ဘူးလားပေါ်နိုင်တယ်။အဲ့ဒါဦးဇင်းတို့ဒီစကားတွေနဲ့ဆက်ဆက်ပြီးတော့တိချင်းတရားကိုမကြောက်ဖို့မလန့်ဖို့တည်တည်ငြိမ်ငြိမ်အေးအေးချမ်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 းသာသာတည်နိုင်ဖို့အတွက်မြတ်စွာဘုရားညွှန်ပြထားတဲ့ဒေသနာတွေများစွာရှိပါတယ်။ဥမာပြောရမယ်ဆိုလို့ရှိရင်အင်္ဂုတ္တပါဠိတော်ပင်စကနိဗ္ဗာန်မှာတိလရဲ့အကျိုးအနိသင်တွေကိုပြောပြတဲ့နေရာမှာတိလဝါတိလတံပံတော်အတ္တံမုံလောကလံကရောတိလို့မြတ်စွာဘုရားဟောတာအဓိပ္ပာယ်ကပါလေကိုချင်းတိလဖြူရှင်ကြတဲ့ပုဂ္ဂိုလ်များတိလရှိကြတဲ့ပုဂ္ဂိုလ်များဟာမတွေ့မဝေတေရတတ်တယ်တဲ့အကြည်ကြည်လင်လင်ငြိမ်ငြိမ်ချမ်းချမ်းနော်တေရတတ်တယ်အသေးကောင်းတယ်ပေါ့ဟုတ်လားဒါကြောင့်ကိုချင်းသီလဖြူရှင်ခြင်းသည်တေချင်းတရားကိုမကြောက်မရွံ့တည်တည်ငြိမ်ငြိမ်သိနိုင်ရည်အတွက်နော်အလွန်တရာမှာအကုတိုက်တဲ့တရားဆိုတာမသိနိုင်ဘူးလားသိနိုင်တယ်ဒါကိုချင်းသီလအလွန်မအခြေခံကြပါနောက်ဦးရှင်တို့ဓမ္မပဒပါဠိတော်မှာဟောထားတာလေးအဲ့ဒါလေးကတော့အလွန်ပြည့်စုံတယ်လို့ဆိုရမယ်ဘာပြောထားတယ်ဆိုတော့ပုံညာဒုက္ခဇီဝိတသင်္ခယံပိဇီဝိတသင်္ခယံပိအသက်ကုံကာနီအခါကာလမှာပုံညာကုသိုလ်ကောင်းမှုသည်ဒုက္ခချမ်းသာတယ်။ဟော။ဒီကနေ့မှာကုသိုလ်ကောင်းမှုသည်ချမ်းသာတယ်တဲ့။အဖြောင်ပြောရမယ်ဆိုရင်ဒီကနေ့မှာကုသိုလ်ရှိမှချမ်းသာမယ်လို့ပြောတာ။ကုသိုလ်ကောင်းမှုများစွာပြုထားတဲ့ပုဂ္ဂိုလ်များဒီကနေ့မှာဆင်းရဲတဲ့အကြောင်းမရှိဘူးလို့လည်းပဲအထိပ္ပယ်နားလည်ရမယ်။အဲ့တော့ဒီကနေ့မှာချမ်းသာတယ်ဆိုလို့ရှိရင်တော့ချမ်းသာတဲ့ဘဝကိုရောက်သွားမှာပဲ။ဒီကနေ့မှာဆင်းရဲတယ်ဆိုရင်တော့ဆင်းရဲတဲ့ဘဝရောက်သွားမှာပဲ။ဟုတ်တယ်မဟုတ်လား။ဒါကြောင့်ပြည့်တဲ့ဘောင်းသူတော်ကောင်းတို့ကောင်းမွန်တဲ့ဘဝတွေကိုရပြီးတော့ဒီကနေ့မှချမ်းသာဖို့လိုတယ်ဆိုတာလေးကိုနားလည်ရင်းဖြင့်ဒီကနေ့မှချမ်းသာဖို့အတွက်ဘာရှိရမလဲကုသိုလ်ကောင်းမှုရှိရမယ်နော်ကုသိုလ်ကောင်းမှုဆိုတာအလွန်တရာမှအာကိုတိုက်တဲ့အရာဟုတ်လားကုသိုလ်ကောင်းမှုဆိုတာအလွန်တရာမှအာကိုတိုက်တဲ့အရာဟိုဦးဇင်းတို့ဓမ္မပဒပါဠိတော်မှာဟောထားတာလေးရှိတယ်ဟောချမ်းချမ်းသာသာပြန်လာတဲ့ပုဂ္ဂိုလ်ဦးတဲ့ချစ်ခင်တဲ့ရွှေမျိုးတွေကစောင့်ကြိုနေတယ်လို့မျိုးကုသိုလ်ကောင်းမှုပြုထားတဲ့ပုဂ္ဂိုလ်တမလွန်လောကကိုသွားပြီဆိုရင်သူပြုထားတဲ့ကုသိုလ်ကောင်းမှုတွေကစောင့်ကြိုနေတယ်တဲ့ဘလို့အာရတဲ့ကောင်းတော့ဟုတ်လားအရေတဘာကနေပြီးတော့ချမ်းချမ်းသာသာပြန်လာတဲ့လူကိုချစ်ခင်တဲ့ရွှေမျိုးတွေကစောင့်ကြိုနေကြတယ်လို့မျိုးကိုပြုထားတဲ့ကုသိုလ်ကောင်းမှုတွေကကုသိုလ်ကောင်းမှုပြုထားတဲ့ပုဂ္ဂိုလ်ကိုစောင့်ကြိုနေကြတယ်ဟုတ်လားဒါကြောင့်ဓမ္မောပံပီတိသူကတိနော်သူတော်ကောင်းတရားဆိုတာကောင်းမြတ်တဲ့ဘဝကိုပဲဖြစ်စေမယ်ယုံညံ့တဲ့ဘဝကိုမဖြစ်စေဘူးအဲ့ဒါတွေကိုသိထားတဲ့မြင်ထားတဲ့နားလည်ထားတဲ့ပုဂ္ဂိုလ်ဟာဘယ်လိုလုပ်ပြီးတော့တည်ဖို့အတွက်ကြောက်မလဲဟုတ်လားမြေအိုးကိုစွန့်လို့ရွှေအိုးရမယ်ဆိုတာကိုတေချာပေါက်သိနေတဲ့လူတယောက်ဒီဒီမြေအိုးကိုစွန့်ဖို့အရေးသူ့မှာဘာမှဝင်လေးနေတာရှိမှာမဟုတ်ဟုတ်တယ်မဟုတ်လားဒါကြောင့်ဦးရှင်တို့ပေးတဲ့ပေါင်းသူတော်ကောင်းတို့ဟိုမဟာတုဒ္ဒသောမသတ်မှာလည်းပဲတုဒ္ဒမင်းကြီးပြောတုဒ္ဒသောမမင်းကြီးပြောတာလုံးဝမှတ်သားစရာကောင်းပါတယ်။ဘုရင်တို့တုဒ္ဒသောမသတ်မှာဘောဓိတာရာကတော့တုဒ္ဒသောမမင်းကိုဖမ်းတာဒီဇလန်းကြီးကပြောရင်အလွန်ရှည်ပါတယ်ဟုတ်လားအလုံးလည်းပဲကြားဖို့ပြီးသားပါလူသားစားတဲ့ဘောဓိတာရာအဲ့ဒါတုဒ္ဒသောမမင်းကြီးကဟိုနန္ဒပုံနာဟောမေကတ္တပမြတ်စွာဘုရားလက်ထက်ကဂါထာ၄ပုဒ်ဆိုတဲ့တရားကိုနာကျင်လို့ဘောဓိတာရာငါ့ကိုနန်းတော်ကိုခေတ္တခဏပြန်ခွင့်ပြုပါငါအဲ့ဒီတရားကိုနာဖို့အတွက်ငါကတိပေးခဲ့တယ်။အဲ့ဒီတရားလေးနာပြီးရင်ငါတေချာဖို့ပြန်လာပါမယ်။မင်းငါကြောင့်ဒါဝယ်။ဒါကြောင့်ငါကိုနန်းတော်ကိုခေတ္တခဏပြန်ခွင့်ပြုပါ။အဲ့ဒါဗောဓိတာရာကဘာပြောတော့။မင်းကြီးတဲ့။သင်ပြန်လာမယ်ဆိုတာငါဘယ်လိုလုပ်ယုံမလဲတဲ့။ကိုယ့်ကိုတတ်မဲ့နေရာကိုပြန်လာဖို့ဆိုတာဒါယုံတန်းစကားပဲ။အဲ့လိုပြောတဲ့အခါကျတော့သုဒ္ဓသမမင်းကြီးကနော်တန်လျက်ကင်ပြီးတော့ကျိန်လာ။နော်ငါတေရမှာမကြောက်ပါဘူး။ငါကတိမဖြစ်ပါဘူး။န
ငါတရားနာပြီးရင်တေချာဖို့ပြန်လာကြပါပဲမင်းငါ့ကိုအဲ့ဒီကိုပြန်ဖို့အတွက်ခွင့်ပေးပါအဲ့ဒါနဲ့ဗောဓိသာသာကငငယ်တုန်းကတန်ရောရှင်ကလည်းရှိနေတော့သူတတော်မမင်းကြီးကိုလည်းအလွန်ကြည်ညိုတော့ကောင်းပြီကဲသူပြန်လာခြင်းလဲလားရှိပါစေမလာခြင်းလဲမလာရှိပါစေဆိုပြီးတော့ပြန်ခွင့်ပြုတယ်အဲ့ဒါတရားနာပြီးတော့မင်းကြီးကပြန်လာပြန်လာတော့ဒီမှာဗောဓိသာသာကမိဘကြီးပို့တဇူရိပါတိချွန်ပြီးတော့ဟိုမှာ
အဲ့ဒါကိုမြင်နေတယ်ဖះလောင်းကသူတတော်မှာမင်းကြီးကအဲ့ဒါပြန်လာတော့ကြည့်တော့ပေါ်ရီတာလွန်အောင်းအောတာပေါ့အဲ့ဒါနဲ့သူမနေနိုင်မှုမေးတယ်ရှင်မင်းကြီးတဲ့မင်းကြီးကိုငါတတ်မယ်ဆိုတာကိုတေချာပေါက်တိနေပါလက်ကင်းနဲ့မင်းကြီးရဲ့မျက်နာဟာကြာဘန်းကဲ့သို့လက်ကဲ့သို့အလွန်တရာမှကြည်လင်လန်းဆန်းတန့်ရှင်းနေတယ်တဲ့ဘာကြောင့်မင်းကြီးတရားမှာကိုမကြောက်တာတော့မနေနိုင်မှုနော်သူမေးရတယ်ဟ
န်းကဲ့သို့လာကဲ့သို့ပြောထားတဲ့ဥမာလေးကဟုတ်လားအဲ့လိုမေးတဲ့အခါကျတော့သုဒ္ဓတော်မမင်းကြီးကပါပြန်ပြောတော့ပရိသတ်တာတဲ့ငါဟာကုသိုလ်ကောင်းမှုတွေကိုများစွာပြုပြီးပြီတဲ့ဟုတ်လားတမလွန်ခရီးကိုငါတုတ်တင်ပြီးပြီတဲ့မိဘတွေရဲ့ပုံမှန်လှုပ်တင်လှုပ်ထိုက်တာကိုငါလှုပ်ပြီးပြီမိသားစုဝင်တွေဆွေမျိုးတွေမိဆွေတွေနောက်သားချင်းတွေဒီလိုပုံကူတွေရဲ့ပုံမှန်လည်းပဲလှုပ်တင်လှုပ်ထိုက်တာကိုငါလှုပ်ပြီးပြီတဲ့ကုသိုလ်ကောင်းမှုမှာတည်တဲ့ငါလူလူဟာဘာဖြစ်လို့တည်ခြင်းတရားကိုကြောက်ရမှလဲတဲ့ဟုတ်လားအေးတမလွန်ခရီးကိုစိုးရိမ်ခြင်းမရှိဘဲနဲ့ငါသွားမေးတဲ့ဒါကြောင့်တင်ငါကိုတတ်ပြီးတော့ရစ်ပူဇော်လူမှုလေးပူဇော်လို့စားလူမှုလေးစားလို့ရေရေဝုန်းဝုန်းပြောတာနော်အေးဒါကတော့အလွန်တရာမှဟိုစံထအတုယူတဲ့လူအာဇာနီလို့ဆိုရမှာပါဟုတ်ရဲ့လားတည်ခြင်းတရားနဲ့ပက်ပင်းမှတွေ့နေတာကိုသူရေရေတောက်တောက်တို့ရဲ့စကားအလွန်တရာမှအားရစရာမကောင်းဘူးလားကောင်းလေနော်တမလွန်ခီးကိုဗားတဲ့တော့တုတ်တင်ပြီးပြီကုသိုလ်ကောင်းမှုတွေကိုများစွာပြုပြီးပြီတဲ့ဒါကြောင့်ကုသိုလ်ကောင်းမှုနဲ့တည်တဲ့ငါလူလူဟာဘာဖြစ်လို့တည်ခြင်းတရားကိုကြောက်ရမှလဲတဲ့ဟုတ်ရဲ့လားဒါကြောင့်ပေးတဲ့ပေါင်းသူတော်ကောင်းတို့တည်ခြင်းကောင်းခြင်းတွေဆိုလို့ရှိရင်အပြည့်စုံဆုံးအကောင်းမွန်ဆုံးနေ့ကတော့ဗားလေကုသိုလ်ကောင်းမှုကိုများစွာပြုထားဖို့ဒါကြောင့်တည်ခြင်းတရားကိုအရှင်းပြင်းစွာရင်ဆိုင်နိုင်ခြင်းပါတယ်ဆိုတဲ့ပုဂ္ဂိုလ်တွေအတွက်အကောင်းဆုံးအဖြေကတော့ပုံဉ္ဇဉ်ဒုက္ခံဇီဝိတသင်္ခယံပိဆိုတဲ့ပါဠိစကားလေးပဲဖြစ်မယ်လို့ထင်ပါတယ်ဟုတ်လားကောင်းမှုသည်တေဂာနီမှာချမ်းသာတယ်ဆိုတဲ့စကားဟုတ်ရဲ့လားဒါကြောင့်ပေးတဲ့ပေါင်းသူတော်ကောင်းတို့အသေးကောင်းမှုအတွက်ကြိုးစားအထောက်ကြဖို့မလိုဘူးလားလိုတယ်ဒီနေရာမှာဦးရှင်တို့အသေးကောင်းတယ်အသေးဆိုးတယ်ဆိုတဲ့စကားလေးနဲ့ပတ်သက်ပြီးတော့ဟိုထပ်မံပြီးတော့ဘဟုတုတ္တကိုဖြည့်ဆည်းတဲ့အနေနဲ့ဟိုဘဒ္ဒကတုတ်တန်ဆိုတာလေးရှိသေးတယ်အဲ့ဒါလေးကိုဦးရှင်အကြံပြန်ပြောပြမယ်အဲ့ဒါကတော့ဦးရှင်တို့နာတဘေးဟဲ့ဟောရှင်သာရိပုတ္တရာကိုရမြတ်ကြီးဟောခဲ့တဲ့တုတ်တန်လေးပါယဟန်တော်တွေကိုပြောတာယဟန်တော်တွေကိုဟောခဲ့တာပါယဟန်တို့တဲ့ဟောဒီလောကကြီးမှာကိုကိုကိုအသေးဆိုးအောင်လုပ်နေကြတဲ့ပုဂ္ဂိုလ်တွေရှိတယ်ဒါကတော့အဓိကယဟန်တွေကိုဥတည်ပြီးတော့ဟောတာဒီသာသနာမှာတချို့သောယဟန်တွေဟာကမ္မာရမတ္တာတဲ့အမှုကိစ္စသစ်တင်မှာမွေ့လျော်နှိမ့်ချိုက်ပျော်ပိုင်နေတယ်တော့တောက်တူမေယအလုပ်ကလေးတွေလုပ်နော်ဘုရင်တို့နဝကမ္မအမှုသစ်လုပ်ငန်းသစ်ကလေးတွေပေါ့ဝံပရိယတိပฏิပတိဒီလိုပဓာနာကြတဲ့အလုပ်တွေကလွဲပြီးတော့တခြားတိတ်ပြီးတော့တန်ဖိုးမရှိတဲ့အလုပ်တွေကိုလုပ်ပြီးတော့အချိန်ကုန်ကြတာကိုပြောတာပေါ့နော်အမှုသစ်မှာမွေးလျော်တဲ့ကမ္မာရမတအဲ့ဒါဟာအသေးဆိုးဖို့လုပ်နေတာဒါအသေးမကောင်းနိုင်ဘူးတဲ့အမှုသစ်မှာမွေးလျော်နှစ်ချိုက်ပျော်ပိုက်နေတဲ့ပုံကိုယ်တွေအသေးမကောင်းနိုင်ဘူးတဲ့ဟုတ်လားပြီးတော့ဗာပြောတော့ဆိုတော့ဘတ္တာရမတစကားပြောမှုမှာမွေးလျော်နှစ်ချိုက်ပျော်ပိုက်နေကြတဲ့ပုံကိုယ်တွေလည်းအသေးမကောင်းနိုင်ဘူးတဲ့ဟုတ်လားစကားပြောနေရရင်သဘောကျနော်နားထောင်မဲ့လူပဲမျောပြီးတော့စကားပြောဖို့ပဲစိတ်ဝင်စားပြီးတော့ဒါပဲအားထုတ်နေတယ်ဆိုရင်ဗါတဲ့တော့အသေးမကောင်းနိုင်ဘူးနောက်ဦးဇင်းတို့နေဒါရမတအိပ်ရှက်မှုမှာမွေးလျော်နေတယ်အိပ်နေရတာကိုပျော်တယ်အိပ်ဖို့ပဲကြိုးစားနေတယ်ဟောဒီလိုပုံကိုယ်မျိုးလည်းအသေးမကောင်းနိုင်ဘူးတဲ့ဟုတ်လားဘယ်နှမျိုးရှိသွားပြီတော့၃မျိုးရှိပြီသူ၆မျိုးပြောမှာဗျနောက်ဦးရင်တို့တင်ကဏိကာရမတ္တအပေါင်းအဖော်၌မွေ့လျော်တာအပေါင်းအစုမှာမွေ့လျော်တာနောက်အုပ်စုကြီးနဲ့ယုံယုံယုံနေတာကိုသဘောချနေတာနောက်တယောက်တည်းဆိုရင်ပြင်းပြီးတော့အပေါင်းအဖော်နဲ့ပဲသူပြောမွေ့နေတာအဲ့လိုလူမျိုးလည်းပဲအသေးမကောင်းနိုင်ဘူးဟုတ်လားနောက်ပြီးတော့ဗာပြောတော့ဆိုတော့တန်တက်ကာရမတ္တနှီးနှောမှုမှာမွေ့လျော်နှစ်ချိုက်ပျော်ပဲနေတဲ့ပုဂ္ဂိုလ်များ
နီနောမှုဆိုတာကဟိုလူငယ်တွေနားလေအောင်ပြောရရင်တော့တပူတော်တွေနေတာမျိုးပေါ့မြင်သဖြင့်နှီးနှောခြင်းနဲ့ကြားသဖြင့်နှီးနှောခြင်းနဲ့ပစ္စည်းဥစ္စာတွေကိုအတူတကွသုံးဆောင်ခြင်းဖြင့်နှီးနှောခြင်းနဲ့ကိုယ်လက်တို့ဖြင့်နှီးနှောခြင်းနဲ့ပြောဟောသဖြင့်နှီးနှောခြင်းဆိုပြီးတော့နှီးနှောခြင်းကလည်းအမျိုးမျိုးရှိတာအဲ့လိုနှီးနှောမှုနဲ့ပျော်မွေ့နေကြတာအဲ့ဒီလူလူတွေလည်းပဲအသေးမကောင်းနိုင်ဘူးတဲ့နော်ဒီဒေသနာကတော့နည်းနည်းပို့ပြီးတော့လေးနဲ့တဲ့သဘောတော့ရှိတာပေါ့နော်နောက်ဦးဇင်းတို့6ခုမြောက်အသေးမကောင်းတဲ့အကြောင်းတရားကဘာလို့ဆိုတော့ပပင်္စာရမတ္တပပင်္စာတရားမှာမွေ့လျော်နှိမ့်ချပြောပိုင်နေကြတယ်ပပင်္စာတရားဆိုတာဘေးသက်တို့အားလုံးသိပါတယ်နောက်တဏ္ဏမာနာဒိဋ္ဌိအလိုဆန္ဒတွေနဲ့ပြောနေတာအထင်တလုံးတွေနဲ့ပြောနေတာဒီထင်ရှားရှိတဲ့ယုံနံတိဟုသောတက္ကာယကိုငါလို့သူလို့ထင်ရင်းနဲ့ပြောနေကြတာဟုတ်လားအဲ့ဒီလိုထင်ရှားရှိတဲ့ယုံနံတွေရဲ့အပေါ်မှာဆွဲလန်းမှုတွေအထင်ရောက်မှုတွေအထင်မှားမှုတွေဒီလိုတဏမာနဒိဋ္ဌိနဲ့ပြုံးမွေ့နေကြတဲ့ပုဂ္ဂိုလ်တွေလည်းပဲအသေးမကောင်းနိုင်ဘူးတဲ့ဒါဗဒကသုတ်တမပြောထားတာနော်အဲ့ဒါဆန့်ကျင်ဘက်အနေအချင်းအသေးကောင်းတဲ့ပုဂ္ဂိုလ်6မျိုးကိုလည်းပဲဇက်တိုက်ပြောထားတဲ့ပေါ့ဟုတ်လားအမှုသင်မှာမမွေ့လျော်ကြတဲ့ပုဂ္ဂိုလ်များစကားပြောဟောမှုမှာမမွေ့လျော်ကြတဲ့ပုဂ္ဂိုလ်များအိပ်ရှက်မှုမှာမမွေ့လျော်ကြတဲ့ပုဂ္ဂိုလ်များအပေါင်းအဖော်တွေမှာမမွေ့လျော်ကြတဲ့ပုဂ္ဂိုလ်များနှီးနှောမှုမှာမမွေ့လျော်ကြတဲ့ပုဂ္ဂိုလ်များပပင်္စာတရားဖြင့်မမွေ့လျော်ကြတဲ့ပုဂ္ဂိုလ်များဒီပုဂ္ဂိုလ်တွေကြတော့ဗားတဲ့တော့အသေးကောင်းနိုင်တယ်ဆိုပြီးတော့အဲ့ဒါရှင်သာရိပုတ္တရာကုရမကြီးပြောထားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့အသေးကောင်းဖို့အတွက်ဒါဒေသနာတော်တော်များများကိုစုစည်းပြီးတော့ဒါဦးဇင်းတို့ပိဋကပေါင်းသူတော်ကောင်းတို့ဦးဇင်းတို့ပြောလိုက်ပါဟုတ်လားကိုချင်းသီလရှိရမယ်ကုသိုလ်ကောင်းမှုပြည့်စုံရမယ်ဟုတ်လားအခုဗားတဲ့တော့6မျိုးဆက်ပြီးတော့ပြောလိုက်တယ်နော်ဒီနေရာမှာဦးဇင်းတို့ဆက်ပြီးတော့ပြောချင်တာကသာသနာတော်မြင့်နဲ့တွေ့ရတဲ့လူသားတယောက်အဖို့အသေးကောင်းအောင်ကြိုးစားနေုံမျှနဲ့လည်းမလုံလောက်သေးဘူးလို့ဘာလို့သေးလဲဆိုတော့အသေးလွတ်အောင်ကြိုးစားဖို့လေလူသေးတယ်ဟုတ်လားအသေးကောင်းဖို့ဆိုတာကဘဝတန်တရားထဲမှာကောင်းကောင်းမွန်မွန်နော်ယုံညံ့နဲ့နှိမ့်ကြတဲ့ဘဝတွေကိုရောက်မသွားဖို့လောက်ပဲဦးဇင်းတို့ကရည်ရွယ်ပြောတာကိုဟုတ်လားအေးအသေးလွတ်ဖို့ဆိုတာကြတော့နိဗ္ဗာန်ချမ်းသာကိုရည်ရွယ်ပြီးတော့ကြိုးစားအထုတ်တဲ့အလုပ်ကိုရည်ရွယ်ပြီးတော့ပြောကြရမှာပေါ့ဒီနေရာမှာအသေးလွတ်တယ်ဆိုတဲ့ဇာတ်လမ်းနဲ့ပတ်သက်ပြီးတော့ဒါရိုက်ယေရှုဘုရားဟောထားတဲ့ဒေသနာတစ်ပုဒ်ရှိတယ်နော်အသေးလွတ်ဖို့ကြိုးစားအထုတ်ခြင်းကြတဲ့ပုဂ္ဂိုလ်များအတွက်များစွာစိတ်ဝင်စားစရာရှိမယ်လို့ထင်ပါတယ်ဦးဇင်းတို့ယေရှုဘုရားလက်ထက်ကမောဂရာဇမထေရဆိုတာရှိတယ်နော်ဣတရေရတဲ့မထေရတစ်ပါးပါပဲအဲ့ဒါသူကလူဘဝတုန်းကဘာဝရီဆရာကြီးရဲ့တပည့်တယောက်အဲ့ဒီဦးဇင်းတို့ပါရဏသုတ်တန်ကြီးကလည်းအလွန်တရားမှရှည်လျရပါတယ်ကောက်ချက်ကလေးဆွဲပြီးတော့ပြောမှာပဲဖြစ်မှာအဲ့ဒီမောဂရာဇယဟန်မဖြစ်ခင်တုန်းကအဲ့ဒီမောဂရာဇလူလင်ကမြတ်စွာဘုရားကိုမေခွန်းတစ်ခုမေးတယ်နော်ပါရဏသုတ်တန်ထဲမှာပါတယ်ပေါ့ပါမေးတုံဆိုတော့ကထံလောကအဝခတုမစ္စုရာဇနပတတိမြတ်စွာဘုရားတဲ့ဟောဒီခန္ဓာတည်းဥသောလောကကြီးကိုဘယ်လိုရှုမြင်တဲ့ပုဂ္ဂိုလ်ကိုသေမင်းမမြင်ပဲရှိမလဲတဲ့ဒီနေ့အဖြစ်သေမင်းမမြင်အောင်လောကကြီးကိုဘယ်လိုရှုမြင်နားလည်ရမလဲဘယ်လိုကြည်ရမလဲတကယ်ပြောရရင်တော့အသေးလွတ်အောင်လောကကိုဘယ်လိုသိမြင်ရမလဲဘယ်လိုကြိုးစားအထောက်ရမလဲအဲ့လိုမေးတာမေးတော့မြတ်စွာဘုရားကအဲ့ဒီမောဂရာဇလူလင်ကိုဘယ်လိုဖြေတော့ဆိုတော့သုံးညတ်တော်လောကောအဝခတုမောဂရာဇတရာတတော်အတ္တန္တုဒိဋ္ဌိဥဟိစ္စအေဝံမစ္စုတရောတိယအေဝံလောကအဝခန္ဓာမစ္စုရာသာနပတတိတဲ့ဂါထာလေးတဂါထာကိုယ်နဲ့မြတ်စွာဘုရားဖြေတယ်ချက်တမောဂရာသာတဲ့သင်မင်းကသင်ကိုမမြင်စေခြင်းဘူးတနည်းအားဖြင့်သင်အသေးလွတ်ချင်တယ်ဆိုလို့ရှိရင်တရာတောတဲ့အမြဲတမ်းတတိရှိပြီးတော့ဟောဒါလေးကအလွန်မအခြေခံကြတဲ့အကြောင်းလေးပေါ့နော်အမြဲတမ်းမရှိရမယ်တတိရှိရမယ်တတိရှိရမယ်တတိကဘယ်မှာရှိရမှာလို့ဆိုတော့ကိုယ်ခန္ဓာကိုယ်ပေါ်မှာတတိရှိရအမြဲတမ်းတတိရှိပြီးတော့အတ္တန္တုဒိဋ္ဌိဥဟိစ္စအတ္တဒိဋ္ဌိကိုပယ်နှုတ်ရမယ်ပထမဒါသေချာမှတ်ရမယ်နော်တကယ်ယူမိုင်းများဟုတ်လားအတ္တန္တုဒိဋ္ဌိဥဟိစ္စအတ္တဒိဋ္ဌိကိုပယ်နှုတ်ပြီးတော့သုံးညတ်တော်လောကောအဝခတုခန္ဓာဓိဥသောလောကကိုသုံးညတ်တံပိုးမဲ့အနေနဲ့ရှုရမယ်မြင်ရမယ်တဲ့ဟောသူသုံးချက်ပြောသွားတယ်အမြဲတမ်းတတိရှိပြီးတော့အတ္တဒိဋ္ဌိကိုပယ်နှုတ်ပြီးတော့ဒီခန္ဓာတည်းဥသောလောကကြီးကိုသုံးညတ်တံပိုးမဲ့တဲ့အနေနဲ့အမှန်တိုင်းသိအောင်မြင်အောင်ကြိုးစားအထုတ်မယ်ဆိုလို့ရှိရင်အေဝံမစ္စုတရောတိယသင်ဟာသေခြင်းတရားကိုလွန်မြောက်သွားလိမ့်မယ်
even Loga Avakanda Mishuraza Nabadri, Loga would then enter room, me and Miss Lucy. The Indian thing with me and Mamma Hofu, look your. When a new bureau, don't you know? A mere and the DC bureau, at that date he would pay no bureau. Loga would don't yet and in a mere chia. At I was in any Lysian Bian. A mere and the DC are mere Suraja, the Shinzia, Malu body, hola, Tikana Guoma. ဆွေမြည်တဲ့သတိတရားထားရမယ်ပေါ့အကျေပြောရမယ်ဆိုတော့သတိပဋ္ဌာန်ဘာဝနာကိုပွားများရမယ်လို့ပြောတာပါပဲဟုတ်လားဒီနေ့မှာအတ္တဒိဋ္ဌိကိုပဲနှုတ်ရည်ဆိုတာဘာပြောတာတော့အတ္တဒိဋ္ဌိဆိုတာကကိုယ့်ရဲ့ခန္ဓာကြီးကိုငါလို့သူလို့ထင်တဲ့အထင်ပေါ့တကယ်တမ်းကဒီခန္ဓာမှာငါတို့သူတို့ပုဂ္ဂိုလ်တတ္တဝါတို့ဆိုတာမရှိဘူးလို့ဆိုတယ်ရုပ်တဘာဝနန္ဒဘာဝတွေပေါင်းစုပြီးတော့အလုံးလု
lu tin me nga lu tin me tu lu tin me shu lu shin da ko atta ditthi lu kho de ho la a ri atta ditthi ko patama u shwa pe nu ya me pe nu ya me so de saka di su win ni de so de adibe ko le be pyo so bi da phit de su win ni lu da len da ko pe ya me nu ya me lu pyo da o ho la da ga da ma de u sin lu ye si the ma swe swe mye mye ko no swe lan twa su win ni myauk ni de nga lu tin ne tu lu tin ne a tin ni a mya ji mi shi hu la shi da bo a da ko nou nai yin a ri u sa ko le be u sin lu tamou shi da ban a phin pe nai me so yin da a ri ya phit de kho la ba be ho la e tha do a da u sin lu prathama chou sa ya ma ga ba do ya atta deity ko pe nou ya me naw dutiya ga ba de do di khana di u do loka ko tong yata tan bo me de no a nit ta ra sait thong de tabo a ni ne myin aw ji ya me ལོ་ག་ཅི་གོ་ 3 ညသဘောလို့ပြောတာကိုတချို့ကြားဖို့မေးထင်ပါတယ်မှန်တယ်လောကကြီးဟာ 3 ညသဘောပဲ 3 ညဆိုတာဘာလို့မတန်ဖိုးမှမရှိတဲ့သဘောကို 3 ညလို့ခေါ်တာမဟုတ်လားဟုတ်တယ်နော်အဲ့တော့ဦးရှင်တို့ဒီခန္ဓာဒီဥသောလောကဟာလည်းပဲ 3 ညသဘောပဲတဲ့ဘာဖြစ်လို့ 3 ညလို့ပြောရအောင်ဆိုတော့ခိုင်မြဲတယ်ဆိုတဲ့နှိစ္စအနှစ်ကင်းစိတ်တဲ့အတွက်ကြောင့်ဒီခန္ဓာလောကကြီး 3 ညဖြစ်တယ်တဲ့နော်နောက်ချမ်းသာတယ်ဆိုတဲ့ဒုက္ခအနှစ်မရှိတဲ့အတွက်ကြောင့် ဒီ ခန္ဓာဒီ ဥသော လောက သည် 3 ည ဖြစ် တယ် 3 ည တ ဖြစ် တယ် နော် နောက် ပြီး တော့ ဦးရှင် တို့ အစိုး ရ တယ် ဆို တဲ့ အတ္တ အနှစ် ကင်း တဲ့ အတွက် ကြောင့် ဒီ ခန္ဓာဒီ ဥသော လောက သည် 3 ည ဖြစ် တယ် ဟော အနှစ် သာရ ဘယ် မျိုး ပြော တော့ 3 မျိုး နေဆာ ဆို တဲ့ ခိုင် မြဲ တဲ့ အနှစ် မရှိ ဘူး ဒုက္ခ ဆို တဲ့ ချမ်းသာ တဲ့ အနှစ် မရှိ ဘူး အတ္တ ဆို တဲ့ အစိုး ရ တဲ့ အနှစ် မရှိ ဘူး အဲ့တော့ နေဆာ ဆို တဲ့ ခိုင် မြဲ တဲ့ အနှစ် မရှိ တဲ့ အတွက် ကြောင့် ဒီ ခန္ဓာ လောက သည် အနေဆာ မ မြဲ တဲ့ သဘော ဒုက္ခ ဆို တဲ့ ချမ်းသာ တဲ့ အနှစ် ကင်း စိတ် တဲ့ အတွက် ကြောင့် ဒီ ခန္ဓာ ကို တည် ဥသော လောက သည် ဒုက္ခ သဘော ဟုတ် လား နောက် ပြီး တော့ ပါ တော့ အတ္တ ဆို တဲ့ အစိုး ရ မှု မ ရှိ တဲ့ အတွက် ကြောင့် ကင်း စိတ် တဲ့ အတွက် ကြောင့် ဒီ ခန္ဓာ လောက သည် အနတ္တ အစိုး မ ရ မ ပိုင် သား တဲ့ သဘော ဟုတ် လား အဲ့တော့ ဘေးသက် ပေါင်း တူတော်ကောင်း တို့ ရိုးရိုးလေး ပြော မယ် ဆို ရင် တော့ ဘယ်လို နား လဲ ရ မှာ တော့ အနိစ္စံ ဒုက္ခ အနတ္တ ဆို တာ ကို ကောင်း ကောင်း သိ ရ မယ် မြင် ရ မယ် အဲ့ဒါ ကို မြင် ခြင်း သိ ဖြင့် လည်း နေရှာ ဒုက္ခ အတ္တ အနှစ် သာရ တွေ ကင်း စိတ် နေ တဲ့ အတွက် ကြောင့် လောက ကြီး တွေ တံ ဖို့ မဲ့ တယ် ခန္ဓာ တွေ တံ ဖို့ မဲ့ တယ် ဆို တဲ့ အနေထား ကို မြင် မိ သား ဖြစ် မသွား ဘူး လား ဖြစ် သွား တယ် ဒါ ကြောင့် ဦးရှင် တို့ အတ္တ ဒိဋ္ဌိ ကို ပယ် နှုတ် ပြီး တော့ ဒီ ခန္ဓာ တည်း ဟူ သော လောက ကို သုညတ လို့ မြင် အောင် ကြည့် မယ် ဆို လို့ ရှိ ရင် အဲ့ဒီ ပုဂ္ဂိုလ် ကို သေ မင်း က မ မြင် နိုင် ဘူး အဲ့ဒီ ပုဂ္ဂိုလ် ဟာ သေ ခြင်း တရား က လွတ်မြောက် မယ် ဒါ ကြောင့် ပိသက် ပေါင်း တူတော် တို့ အသေး လွတ် ခြင်း တယ် ဆို လို့ ရှိ ရင် အတ္တ ဒိဋ္ဌိ ကို ပယ် နှုတ် ပြီး တော့ လောက ကို သုညတ လို့ မြင် အောင် ကြည့် ရ မယ် အဲ့လို ကြည့် တဲ့ နေရာ မှာ အဓိက အကြံ ဆုံး လိုအပ် ချက် က ဘာ တုံး ဆို တော့ တတိ ပဲ ဒါ ကြောင့် မို့ လို့ လည်း မြတ် စွာ ဘုရား က ရှေ့ တန်း တင် ပြီး တော့ ဟော မထား ဘူး လား မောဂ ရာဇ တဒ္ဒါ တတော် တဲ့ တဒ္ဒါ ဆို တာ အမြဲ တမ်း နော် တဒ္ဒါ မ ဟုတ် ဘူး နော် တာ ရဲ့ ဓာ တွေ ရေး ချ ရဲ့ တဒ္ဒါ အမြဲ တမ်း နော် တတော် ဆို တာ တတိ ရှိ ရ မယ် ဒီ ခန္ဓာ မှာ အမြဲ တမ်း တတိ ထား နေ မယ် ဆို လို့ ရှိ ရင် ဒီ ခန္ဓာ မှာ ငါ တို့ သူ တို့ ဆို တာ မ ရှိ ဘူး ဆို တာ ကို အဲ့ဒီ ပုဂ္ဂိုလ် ကောင်း ကောင်း သိ နိုင် တယ် အတ္တ ဒိဋ္ဌိ ကို ပယ် နှုတ် ပြီး သား ဖြစ် သွား မယ် ပေါ့ တတိ တကယ် ထား မယ် ဆို လို့ ရှိ ရင် ဟုတ် လား ပြီး ရင် ဒီ ခန္ဓာ ရဲ့ ပုံ မှာ တကယ် တတိ ထား မယ် ဆို လို့ ရှိ ရင် တည် မြဲ တဲ့ သဘော ချမ်း သာ တဲ့ သဘော အစိုး ရ တဲ့ သဘော နေရှာ ဒုက္ခ အတ္တ အနှစ် မ ရှိ ဘဲ ਨੇ အနေရှာ ဒုက္ခ အနတ္တ ဒီ သဘော တွေ သာ ဖြစ် တယ် လို့ လောက ကြီး ကို သုညတ အနေ နဲ့ तू မြင် မ သွား နိုင် ဘူး လား မြင် သွား နိုင် တယ် အဲ့တော့ ဦးရှင် တို့ တဲ့ တူတူ ပြော ရ မယ် ဆို ရင် တော့ တတိ ပဌာန် ဘာဝနာ တရား ကို ကြိုးစား အားထုတ် ခြင်း သည် ဖြင့် လည်း အတ္တ ဒိဋ္ဌိ ကို ပယ် နှုတ် ပြီး တော့ လောက ကို 3 ည အနေ နဲ့ မြင် အောင် ကြည် ရ ရောက် တဲ့ အတွက် ကြောင့် မိမိ ကို ကို မိမိ အသေး လွတ် အောင် ကြိုးစား နေ တာ လို့ မဆို နိုင် ဘူး လား
เอ๊ะถ้าอดีตก้าวบุญเนี่ยอดีตลุบผู้ถ้าเดียร์ยาดุดียาบ้านบ่เนาะลุบว่ามาเดี๋ยวเดียร์ดีลองยีจีเดี๋ยวลุตีปีเดียวมาอดีตก้าวบุญจูซายาบ่แต่เส้นเดียบีโร่ตาดานันเนี่ยตุยเดียร์ขยันมาอดีตลุบผู้กูเลยบ่จูซายาบ่เนาะโอเคละเอ๊ะแล้วอุจินุเดียร์ยันดีกงบ้านยาวลาบีเนาะအဲ့ဒါလို့အသေးလွတ်ဖို့အသေးကောင်းဖို့ကြိုးစားအထုတ်တဲ့နေရာမှာဘယ်လိုခံယူချက်မျိုးနဲ့ဘယ်လောက်ထိတရားဓမ္မတို့ဦးဇင်းတို့တွေကြိုးစားအထုတ်တဲ့လဲဆိုတဲ့အပိုင်းကလေးဟုတ်လားအေးဘယ်လိုခံယူချက်မျိုးနဲ့ကြိုးစားအထုတ်တဲ့လဲဒီချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့သာဂတာဘုရားတန်ရုပ်ပါဠိတော်မှာလာရှိတဲ့အာယုတုတ်တန်ဆိုတာလေးကိုဦးဇင်းတို့အချင်းချုပ်ပြီးတော့ပြောခြင်းတော့မြတ်စွာဘုရားကအခါတစ်ပါးမှာယဟန်တော်တွေကိုတရားဒေသနာတစ်ပုဒ်ဟောတယ်ဟုတ်တဲ့တရားကဘာတရားလဲဆိုတော့သေခြင်းတရားကိုပြပြီးတော့ကုသိုလ်ကောင်းမှုကိုပြုဖို့တိုက်တွန်းတဲ့တရားပေါ့။ယဟန်တို့သေခြင်းတရားဆိုတာအလွန်မြန်တယ်။လူဘဝရဲ့နေရတယ်ဆိုတာအလွန်ဆင်းရဲတယ်။ဒါကြောင့်ကောင်းမှုကိုပြုပြီးတော့မြတ်သောအကျင့်ကိုဆွန်းဆွန်းတမန်ကျင့်သုံးသင့်တယ်။ဝေဖွာလာတဲ့တတ္တဝါမသေးဘူးဆိုတာမရှိဘူး။နေရတဲ့အခိုက်အတန့်လေးမှာကောင်းတာကိုထိရောက်အောင်လုပ်သင့်တယ်ဆိုတဲ့အဓိပ္ပာယ်မျိုးမြတ်စွာဘုရားဟောတာ။အဲ့ဒါလို့ဟောနေတဲ့အချိန်မှာဦးဇင်းတို့ရသော်ဘုရားနဲ့တကွာယဟန်တို့ရဲ့ရှေ့မှာဘယ်သူရောက်လာတော့ဆိုတော့မန်နဲ့ရောက်လာလေတဲ့ဟုတ်လားမန်နဲ့ရောက်လာပြီးတော့မန်ကဘာလို့ရောက်လာတာတော့ဆိုတော့ရသော်ဘုရားရဲ့တရားဒေသနာတွေကိုနားပြီးတော့ယဟန်တို့ရဲ့အတိတုညာတူတွေရသွားမှာကိုသူကသိဆိုးရင်တာဒါကြောင့်ရောက်လာတာရောက်လာပြီးတော့သူကဘာပြောတော့ဆိုတော့ဂါထာလေးတစ်ပုဒ်ရွတ်တယ်သူရွတ်တဲ့ဂါထာလေးတည်တည်ချာချာနားထောင်တော့ဘာရွတ်တော့ဆိုတော့ဒီကယုကမနုဿာနနန်ဟီလေသူဘောရီသောစရိယာခိရမတောဝနတ္ထိမေဇုတ်တအာဂမောတဲ့အဓိပ္ပာယ်လေးမျိုးသူပြောတာမြတ်စွာဘုရားကလူတွေရဲ့တဏ္ဍဆိုတာတူတယ်အသက်ဆိုတာဆင်းရဲတယ်ဆိုပြီးတော့အသက်ရဲ့အပြစ်ကိုပြပြီးတော့ကောင်းတာကိုလုပ်ဖို့တိုက်တွန်းနေတာအဲ့ဒီအချိန်မှာသူကဒီကထာလေးရွတ်ဘာပြောတုံဆိုတော့ဒီကယုကမနုဿာနမနုဿာနလူသားတို့ရဲ့အာယုအသက်ဆိုတာဒီကအလွန်ရှည်တယ်တဲ့လူတွေရဲ့အသက်ဆိုတာဘာလဲတော့အလွန်ရှည်တယ်တဲ့ဘာလို့ပြောတာတော့မနဲ့ပြောတာနော်ဒီကယုကမနုဿာနနနဟီလေသူဘောရီတော့တဲ့အသိဉာဏ်ရှိတဲ့သူတော်ကောင်းဆိုတာဒီအသက်ကိုမကဲ့ရဲ့သင့်ဘူးတဲ့ဟောဘာလို့ပြောတော့မနဲ့ပြောတာနော်သူတော်ကောင်းဆိုတာအသက်ကိုဘာလဲတော့မကဲ့ရဘူးတဲ့ပြီးတော့သူဘာဆက်ပြောတော့ဆိုတော့စရိယာဒိဋ္ဌအဲစရိယာခိရမတော်ဝဘဝမှာဘလို့နေထိုင်သင့်တော့ဆိုလို့ရှိရင်နွားနို့တော့ပြီးတော့ရစ်နေတဲ့ကလေးတယောက်လိုနေတဲ့တဲ့ပျော်ပျော်ကြီးနေပေါ့ဟုတ်လားအစူကပြောတာတော့မနက်ကပြောတာနော်ဘဝမှာနွားနို့တော့ပြီးတော့ရစ်နေတဲ့ကလေးတယောက်လိုနေတဲ့တဲ့စရိယာခိရမတော်ပါနောက်ပါဆက်ပြောတော့ဆိုတော့နတ္ထိမေဇုတ်တအာဂမောတေမင်းရဲ့ရောက်လာတယ်ဆိုတာမရှိပါဘူးတဲ့ဟောဘယ်နှမျိုးပြောတော့လေးမျိုးပြောတယ်ပြန်ပြောမယ်နော်လူတွေရဲ့အသက်ဆိုတာရှည်တယ်သူတော်ကောင်းဆိုတာအသက်ကိုမကင့်ရဲ့တဲ့ဘူးနွားတို့တောက်ပြီးတော့ရစ်နေတဲ့ကလေးတယောက်လို့ဘဝမှာနေတဲ့နေတည်ခြင်းရဲ့ရောက်လာခြင်းဆိုတာမရှိဘူးတဲ့ဆန့်ကျင်ပဲကြည်လံပြောတာနော်အဲ့လိုပြောတဲ့အခါကျတော့မြတ်စွာဘုရားကဂါထာတစ်ပုဒ်နဲ့ပြန်ပြီးတော့တုံ့ပြန်ရတယ်ပေါ့မြတ်စွာဘုရားပြန်ပြီးတော့ဟောတဲ့ဂါထာကအဲ့ဒီဂါထာနဲ့ဆန့်ကျင်ပဲပဲအပ္ပယုကမနုဿာနဟီလေယနံသူပောရိတောစရိယာဒိဋ္ဌတိသောဝနတ္ထိမေဇုတနာဂမောတဲ့မြတ်စွာဘုရားဆိုတာကအလုံးရဲ့ပုံမှာလွှမ်းမိုးနိုင်စွမ်းရှိတယ်။ပြောလိုက်တဲ့စကားကလုံးဝပြန်ပြီးတော့လှန်နိုင်စရာအကြောင်းကိုမရှိဘူး။နော်။ဘာပြောတုံဆိုတော့အပ္ပယုကမနုဿာနလူတွေရဲ့အသက်ဆိုတာတူတူလေးတဲ့။စောစောကမနက်ကလူတွေရဲ့အသက်အရှည်ကြီးလို့ပြောတာနော်။ခုပါတဲ့တုံလူတွေရဲ့အသက်ဆိုတာတူတူလေး။ဟီလေယနံသူဘောရီတော်တဲ့။သူတော်ကောင်းဆိုတာဒီအသက်ကိုများများကဲ့ရဲ့ရှုံချတဲ့နေတဲ့။ဒေချာမှတ်နော်ဒါဘယ်သူပြောနေတာတုံ။မြတ်စွာဘုရားပြောတာ။စရိယာဒိဋ္ဌတိသောဝါခေါင်းကိုမီးလောင်တဲ့ပုဂ္ဂိုလ်လို့ဘဝမှာနေရမယ်တဲ့ခေါင်းမီးလောင်တဲ့လူကဒီမီးကိုငိမ့်သက်ဖို့အတွက်သူအရေးကြီးစူးစမ်းတယ်လို့ခေါင်းနာကိုလှုပ်ဖို့မြတ်သောအကျင့်ကိုကျင့်ဖို့ဘဝဝိစင်းရဲ့ကထွက်မြောက်အောင်စူးစမ်းတဲ့နေရာမှာဒီလိုလုံးလဝရိယမျိုးနဲ့ထက်တန်စွာစူးစမ်းပြီးတော့နေရမယ်ဆိုတာကိုပုံပေါ်အောင်ပြောတာဟုတ်လားမနက်ကတော့နွားနို့တောက်ပြီးတော့ရစ်တဲ့ကလေးလိုနေရမယ်တဲ့မြတ်စွာဘုရားကတော့ဘယ်လိုနေခိုင်းခေါင်းကိုမီးလောင်တဲ့ပုဂ္ဂိုလ်လို့နေရမယ်တဲ့နတ္ထိမေဇုတ်တနာကမောတေခြင်းတရားရဲ့ရောက်မလာဘူးဆိုတာမရှိပါဘူးတဲ့တချိန်ချိန်မှာတေချာပေါက်ရောက်လာမှာပါဟုတ်လားတပည့်တပေါင်းသူတော်ကတော့ဆန့်ကျင်ဘက်မြတ်စွာဘုရားမပြောဘူးလားပြောတယ်ဒီနေရာမှာဦးရှင်စဉ်းစားမိတာလေးတခုပြောခြင်းအဲ့ဒါပါလဲဆိုတော့တရားဓမ္မတို့ဦးရှင်တို့တတွေမနက်ကိုဘယ်သူမှသဘောမကျပါဘူးအကောင်းလည်းမထင်ပါဘူးဒ
Tapi melu ku ni dah thay naga ro mana jodoh sekarang ni doro ni deh lu thina ame. Senja cik no? Mana ku tu boh macam tu lebi ku ni thay jodoh ni dah dekaro mana jodoh thay sekarang ni doro ni nyut deh lu suya melu sih deh. Mana kan luri ya deh sura siji lu jodoh. Kamu ada jodoh aku belu thina. Siji lu thina. Dijin dia aku belu uji di pota. Hu uji di pota. Toto ni macam bu lu tu thara mula. Ada sura siji lu thina, no? Biro bab jodoh mana ka? Tuh orang sura ada ku mungkin ye demu de. Ya semua pihak ada ada ku kaya sungcha ya mih de. Ku bebe mah balai senaji. Ada ku kaya sungcha ye dala. Dime sura segali jayen dong bab jodoh. Pahe lebazi febazi. Nanti mih mesi nama mesi. Ya dime mesi mengelam mesi mepiu bahne surbiro. Dijin tu boleh ya ku bama mepiu ye. Hodeh mula. Dijin ku kaya sungcha bu ni ni dah dah. Mereka ada belau sih bi, sobiro. Mungkin beri beri lalu biro. Ada kodang cimuangan tu biro. Kumpul ni jadi mesti hula. Mungkin beri lalu dari beri. Ujian tu pukah dah mahu bawa. Kudo kau mula dah kau mana? Tuh ada kau sungcha ya mekaya ya melum ya suapnya kado dealing hota. Mana kado ada kau mekaya bulu biota. Senada yang lirik biota. Nampak gaya macam ni. Nampak tau biro je ni dekli dia lalu niya mesure mana ya sekarang kado. Dekarama tu ujian itu dua, kau tiga, kau ini dah luteh na, hodam hola. Aku hanya kau hoji teh, biro, mimyo, biro, hola. Tapi dia mesura luaran tiba ada, dua dua lebe, eri tiga ada, tiga lega. Dekarama leter ni dah kau undar eh, kau ni dekama jauh mula. Kau dua ni kau hanya kau hoji, biro, pumi beramai, dan mimi jala, no, pelu ni ni jala lo. Nono tau biro, jin ni dek lelo, kau dua kini kau dah hoji bahve. Kami dekai no doro hau dah awam. Dewi suruh mami nangeli ne. Cao cao lan lan tung tung lulu lulu. Di tua jah dah awam miam awam. Hau la. Tajang pida bantu doro mandu. Mana ku tu boh macam tu lebe. Ku ni dah thay naga ro. Mana biore sekarang ne doro nyinyu ni dah lumi sih bula. Ya suah piaga ro belu biora ro. Kau ngu milau ne poku lulu. Cintung ya melu biora. Kau naga lupa tu belu mian dekar maru ujung tu diri ha. Piaga piaga lep sih pula le. Senja cipo. Ta ujung ule di time me cham thake bau. Hola, tajam benda bantu orang tu. Mana kalau tajin ye jauh lajin di mesilu biar eh. Ya suap ya kalau tajin ye jauh malajin di mesilu biar eh. Jauh lali me. Hola, tu tu dekat mana ujian itu dekat belu tin itu. Toto ni no maladi babu lu tin dah. Airi toro apa belu caca toro le sura akan dah mesil. Hodeh mula. Eh, tajam benda bantu orang tu. Ayuh tu dah. Belu kan ujian mune buah ma belu ni thay cian dong dan le sura le. Di dema, tadi di dia tama tuya bulah ya, tuya le no. Hei di ni ama, luri, dejen dia aku ti le ti bah le. Khusi kat ti pia tua jare luri aku cipi lo lebe. Oh, dah siang lumi aku, lu lumi aku lo, na le jah bah le. Tuh tu ti bi melu, no kuhan aku, meji me piro ni ni jah apa memi aku la, he no. Oh, ujenu, ya suap ya le dega. Kau neji dia usir de, di kau jauh kelip jauh ume, hula, luri ye apsi kelip. Ini apa yang kau ye apsi kali kau pinjam biru jemini naik bopo, no? Kau neji dia usir eh. Ada ini tuga lebau ngaya laune, tahu tiba kau jauh lah. Tuga barang ni dipjaga. Ada jauh lah ini ujianu mii dega ciu. Ciu tu jauh luaran ni aku tu matuan naik. Adi mak kau ni kau lebau mak abdi mii kau le caji ciu ni dah hubungan kau tu tuan makun naik. Ada ni mii di caj dua bi suruh jauh luar luar adi cima tipu semua biru bopo. Ada ni tuga belu sian darung suruh. Duga bari yang na dong sura ujinu awet teh yang na, eri kaga ujinu oh bamu angliri ne yang show biru, na awet bang teh sura tu yang na. Ada duga ngapian ni loshi, impian ni loshi, cini tadi jamai, lansi tadi kume, eri romu tu bahu ngadi na awet ti mabe ngasen ni biru, buli la nuli la sauli la rob kalab balu ngadi mana ni biru, ti awet teh digo yang cha biru ti mabe ngani lagi romu lo, duga loshi na biru ni ni la. Nampak letari mianji ne, nampak lewa ni cha biru, yang cha biru ber niro me sura. Segera mabul kuatalo, saunli la, moli la, nuli la, nampak di mabe yang cha biru nilai do me. Adalah dusun na biru ni ni la. Adi cima ujian om ya suapya, songan jual la ro, adi kongneji om mien ne. Mien om ya suapya ga biung no muri de. Adalah usian na naga ti om ya suapya ga jujang show om ya suapya ga biung de, mensi de. Cita anana. Hari kau nejiha,
ဆောင်းလေးလားညွေလေးလားမိုးလေးလားငါဒီမှာပဲညောင်းချပြီးတော့နေမယ်လို့သူစိတ်ကူးပြီးတော့နေနေတာတကယ်စင်စစ်သူကနောက်ခုနှစ်ရက်ပဲနေရတော့မှနောက်ခုနှစ်ရက်ပြည့်ရင်သူသိမှအဲ့ဒါကို तू မသိဘူးအဲ့ဒါကိုမြင်လို့ယေရှုဘုရားပြောတယ်အဲ့လိုယေရှုဘုရားလည်းအမိန့်ရှိလိုက်ရောရှင်အနန္ဒာကအလွန်တနာသွားတာဩဘာမှမသိဘူးကိုကနောက်ခုနှစ်ရက်နေရင်သိရတော့မှစီမံကိန်းကြီးဆွဲထားတာကနှစ်ပေါင်းများစွာဟုတ်လားအဲ့ဒါနဲ့တနားလွန်းလို့ရှိပြီးတော့တပိတ်သင်္ကန်းလေးယူပြီးတော့နောက်နေ့မနေ့ကျတော့အဲ့ဒီကုံသေးကြီးရှိရဖို့ကြွလာတယ်ရှင်အနန္ဒာကကုံသေးကြီးကလည်းတရားတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုတော့ရှင်အနန္ဒာကိုဆွံ့နေပါလိကအဲဆွံ့ပုံပေးပြီးပြီဆိုတော့ရှင်အနန္ဒာကလိမ္မာပန်းတတ်တယ်တရားကြီးမပြောဘယ်ကစပြောတော့ဆိုတော့တရားကြီးအသက်အန္တရာယ်ဆိုတာသိနိုင်ခဲ့တယ်ဒါကြောင့်မမေ့မလျော့နေတဲ့နေတဲ့သူဒါလေးပြောတယ်အဲ့တော့ကုံသေးကြီးကလည်းပဲလိမ္မာပန်းတတ်တဲ့လူတစ်ယောက်ပဲရှင်အနန္ဒာရဲ့မျက်နှာရည်မျက်နှာကဲပြောပုံစုံပုံကိုကြည့်ပြီးတော့ तू ဘာမင်းပြောသလဲမသိဘူးအကြောင်းမဲ့ဒါမပြောဘူးဆိုတာကို तू ခံမမိအဲ့ဒါနဲ့ကုံသေးကြီးကပြန်မေးတယ်ရှင်ဗျာပုံမှန်လင်းလင်းပြောပါတပည့်တော်မှာအသက်အန္တရာယ်များဖြစ်နိုင်သလားအဲ့ဒီလိုမေးတော့မှဖွင့်လာပြီဆိုတော့မှရှင်အနန္ဒာကတိုက်ရိုက်ပြောတော့လားတခါကြီးဟုတ်တယ်တဲ့တင့်ကိုမြတ်စွာဘုရားကအမိန့်ရှိတယ်ဒီကုံသေးကြီးဟာခုနှစ်ရက်အတွင်းမှာတည်လိမ့်မယ်လို့မိန့်ရှိတယ်အဲ့လိုပြောလိုက်တော့ကုံသေးကြီးကမြတ်စွာဘုရားမှာလည်းယုံကြည်တဲ့ပုဂ္ဂိုလ်ဆိုတော့အလွန်တရာမှထိတ်လန့်တုန်လှုပ်သွားတယ်။ဟုတ်လား။ဩငါခုနှစ်ရက်ပဲနေရတော့မှာတဲ့။ပေးတဲ့ပေါင်းသူတော်ကောင်းတို့သူတော်ဘာမှဖြစ်နေတယ်ဆိုတာကနော်ဦးဇင်းတို့ဗမာစကုံတစ်ခုရှိပါတယ်။မီးဆိုတာကို့ထီမှာကို့ပိုးတာပေါ့နော်။သူများဖြစ်နေတာတွေကိုကြားရင်စိတ်ထဲမှာခံစားချက်ကအရင်ကြီးမပြင်းထန်ဘူး။တကူစားလေးပြုတ်ကြည့်ပေါ့။ကိုချင်းလေးစားကြည့်ပေါ့။ငါဟောခုနှစ်ရက်လောက်ပဲနေရတော့မယ်လို့မြန်ဖြစ်ခဲ့မယ်ဆိုရင်ဘယ်လိုနေမလဲဆိုတဲ့အတွေးလေးပေါ့နော်ခုကုံသေးကြီးက तू ခုနှစ်ရက်လောက်ပဲနေရတော့မယ်ဆိုတဲ့စကားကိုလည်းကြားလိုက်ရော तू ဘလောက်ထိတ်လန့်တုန်လှုပ်သွားမလဲအဲ့ဒါနဲ့ तू ဘာလုပ်တုံဆိုတော့အာကိုရရှာတဲ့အနေနဲ့ဖျားမှုရှိတဲ့တန်ဃာတော်တွေကိုခုနှစ်ရက်တိတိပင့်ပြီးတော့ဆွန့်ကပ်တယ်တဲ့ဟုတ်လားခုနှစ်ရက်တိတိပင့်ပြီးတော့ဆွန့်ကပ်ပြီးတော့အဲ့ဒါဆွန့်အနုမောဒနာတရားမြတ်စွာဘုရားဟောတဲ့ခါမြတ်စွာဘုရားကပါဟောတော့ဆိုတော့ဣဒဝတ္တံဝတိတ္တမဣဒဟေမန္တဂိမိန်တုဣတိပါလဝိစိန်တေတိအန္တရာယောနဘုစတိဟောဒီလောကကြီးမှာအတိညာမရှိကြတဲ့မိုက်မဲကြတဲ့ပုဂ္ဂိုလ်တွေဟာနော်တွေကာကာလငါဘယ်မှာနေမဲဆောင်းကာကာလငါဘယ်မှာနေမဲမိုးကာကာလငါဘယ်မှာနေမဲဆိုတဲ့အတွေးတွေနဲ့နေနေကြတာတဲ့ငါဘယ်ချိန်ဘယ်ကာလဘယ်နေရာမှာတည်ရလိမ့်မယ်ဆိုတဲ့ကိုယ့်ရဲ့ပျက်စီးမှုတည်းဟုသောဘေးကိုကြတော့မမြင်ကြရှာဘူးတဲ့ယူယူလေးပါမြတ်စွာဘုရားဟောတာနော်အတိညာမပြည့်စုံတဲ့ပုဂ္ဂိုလ်တွေဟာဘယ်အချိန်မှာဘာတွေလုပ်ပြီးတော့ဘယ်လိုတွေနေပြလိုက်မယ်ဆိုတာကိုပဲစဉ်းစားနေကြတာဘယ်အချိန်မှာပျက်စီးသွားမလဲဆိုတာကိုကြာတော့တစ်ချက်ကလေးမှမစဉ်းစားမိဘူးဒကာဓမ္မတို့ဥစဉ်တွေရဲ့ဖြစ်နေမတူဘူးလားတူတယ်နော်နေရေးကိုပဲအကြီးအကျယ်စဉ်းစားနေကြတာဘာတွေလုပ်မယ်နော်ဘယ်လိုနေပြလိုက်မယ်ဒါတွေကိုပဲအကွက်ချပြီးတော့စီစဉ်နေကြတာနော်ဟေးဘယ်ချိန်မှာဘယ်နေရာမှာငါဘာတွေဖြစ်သွားနိုင်တယ်လဲဆိုတာကိုကြာတော့ဘယ်သူမှထဲမတွက်ဖို့ပေါ့အဲ့ဒီလိုအတိပ္ပယ်ရှိတဲ့ဂါထာလေးကိုမြတ်စွာဘုရားဟောလိုက်တော့ကုံသင်ကြီးဟာသောတပတိမေညံကိုရတယ်တဲ့သောတပန်ဖြစ်တယ်ပေါ့အဲ့ဒါမြတ်စွာဘုရားအကြောင်းတော်ကိုပြန်ကြွပြီဆိုတော့မြတ်စွာဘုရားကိုသူလိုက်ပို့တယ်လိုက်ပို့ပြီးတော့ပြန်လာပြီဆိုတော့အိမ်မှာအိမ်ရောက်ပြီဆိုတော့ခေါင်းခဲတယ်ခေါင်းကိုက်တယ်ခေါင်းနာတယ်ဆိုပြီးတော့အိပ်ရာထဲဝင်ပြီးတော့အိပ်တယ်အဲ့ဒီအိပ်ရာထဲတင်ပဲကွယ်တော်အိစာရောက်ဒါကွယ်လွန်တော့ဘယ်ရောက်သွားတော့ဆိုတော့တုတိတန်တဲ့ပြည်ကိုရောက်သွားတယ်။နော်။အဲ့တော့ဦးဇင်းတို့ပြည်သက်ပေါင်းသူတော်ကောင်တို့ကုံသေးကြီးကတော့မြတ်စွာဘုရားရဲ့ဂုဏ်ကျေးဇူးကြောင့်တည်ရမယ်ဆိုတာကိုသိသွားတဲ့အတွက်ကြောင့်နော်ကုသိုလ်ကောင်းမှုတွေကိုပြုရင်းဖြင့်ကောင်းရမြတ်ရာကိုသူရောက်သွားတယ်ပေါ့။နော်တရားဓုတွေဘာတွေလဲရသွားတယ်ပေါ့။တရားဓမ္မတို့ဦးဇင်းတို့တွေကြတော့တည်ရမယ်ဆိုတာကိုကြိုးပြီးတော့လည်းမသိကြဘူး။သိတော့လည်းပဲမစဉ်းစားမိကြဘူးပေါ့။ဟုတ်လား။အဲ့ဒီတော့ဘာဖြစ်တုံဆိုတော့မိမိရောရောပေါ်ပေါ်ဆာသာပဲအနေများနေကြတာပေါ့နော်ဒါကြောင့်ကုသိုလ်ကောင်းမှုတွေကိုပြုဖို့အတွက်များစွာတွန်းအားပေးနိုင်တဲ့မိမိရဲ့ပျက်စီးရမယ့်အနေအထားသိဆုံးရမယ့်အနေအထားတွေကိုများများစဉ်းစားဆင်ခြင်ပေးဖို့မလိုဘူးလားလိုတယ်သာသနာတော်နဲ့တွေ့တဲ့အခါမှာသိခြင်းကောင်းဖို့သိခြင်းလွတ်ဖို့ဆိုတာကိုလည်းပဲမိမိတို့ရဲ့အဓိကအလုပ်တစ်ခုအနေအထားပြီးတော့ကိုစူးစမ်းအထောက်ကြဖို့မလိုဘူးလားလိုတယ်အဲ့တော့ဦးဇင်းတို့ညီကုန်းချုပ်ဘာပြောချင်တော့ဆိုတော့ဘဝမှာဘလိုခံယူချက်မျိုးနဲ့ဘာတွေကိုပဲလုပ်နေလုပ်နေဟုတ်လားလူတွေဆိုတာကတော့ခံယူချက်တစ်မျိုးကြီးနဲ့နေနေကြတာပဲလေဟုတ်လားဘ
Belu kan yujam yune, bari gu dambu tabiro, bari gu bai siya biro, bari gu bai lounni, lounni. Dikana gu ji ga ro, dejin diya ji gu ude biro, toa ni de, tu kiyi ga mayat de dwe jang. Dipsi bhi ne, ni ni la re, sura ga ro, ma deja gu la. Deja le, no? Taung jam ye de zin si sin ni de lo. Ayyam si, naam si, toa ni de, kiyi pi de dwe jang. Dada yung gu, swe khan ya de, noa de gong ye, chila nang di, dejin ne, ni na de lo. Dikara maru unu ye buwa le, bia si jen ne, Ni lah, bari belu belu bel senda, hula, baru adikang on lupa, adilu on lupa, jiji deh lu, ti, mati ti, jodoh di pihsi, majudah di pihsi, belu bel ni bo, hula, tejar aga ro, dikana guji ga, tejen di go udah biro, macam tuan ni deh tu jang, tebu ga ro, ni lah deh, sura cekam mati jauh la, tejar, no, tajang bida bantu orang lu, pawan sura bale, sura ni pada biro, miu miu deh bel punya la si deh bo. Tiada mahu jenuh biasa naga, bawa surah. Tiada jenis itu udah biru tuan ni ada kait kumnya ada pide lu biasa game soye, betul mian ni naik malay, mian naik, no? Tajau. Tiada kambu, tiada lupa, jodoh di pihsi, jodoh di pihsi, lakukan di pihsi, lakukan di pihsi. No belu sejuta dina, bahari gua belu biru ni, no? Karena guji garo, tiwa jigo terlepas tuan ni ada tujau, terlepas pupu biru. Tebu ni ni lari sura lego, be uzam bi biro sena jabo meluhula lobari. Tajang bi da bantu dongalo dikininya. Xiang luai yu menyado ayah subiro. Tijen dia ne pada biro. Ujen do bang tomai lau bang cha biro. Piola iba le, hula. Pertama bang apa do? Tijen dawo ye. No ni thagli di. No tijen dia sura blue boshi dale sura lego. Ujen do joge bula. Be yue ma di me, be chi ma di me, ba yoga ne di me, langgong penap jiya me, bebuwa yang me sura, buti nai bu. Pahun so dejin diya ma jang diya di, miya e. Tadang kong yin le di me, gang kong yin le di me, naba zong kong yin le di me, kubi sirka kane le, te nai ne. Hula, taja uzinu bida bantu dongaru, tatan aru miyane tuya de, luda diya upshini de akai dama. Dejin diya ye, dhari gu, ti biro, miyan biro, adi kaumbu, adi lupu, choza atapu melubu la, ee. Ado adik kampu adik lupa sudah bayi maru ujung ujung mianji piogere, no? Hei kudo kampu di kosong asid mian piu biru. Tadi betam bawa nadi am ya buam ya atuh mesoye. Aduh tu pihon tadi betam bawa nadi atuh mesoye. Adik malu naik mula, lor naik de. Adik malu dek malay beti bawa kiri uli ya songda ku kampu mandoan zibula, kampu mandoan zilime, hula. Tadi yang tadi betam dia garo adik lupa soye le hude, adik kampu soye le hude bo, hula. Tadi yang ujung ujung Oh, nuan lu tau biru je ni dek keli dia ulu sura mana ya sekarang lu mesti sibene, hula. Kau bilau ne pukulu cintung ya i sura mian suah piye sekarang tu ku lain ado amshen. Kudu kau mu mian ku suah asid mian. No ajiriji cusa atau jemshen. Adik kau mu adik lupa cusa atau jambu meluhula, lubari. Tajang beda bang tu dapat lu di. Kudu kau mu mian ku suah asid mian ju jemshen. Tadi betam bawa nama mian ku pom mian atau jemshen. Adik awang cuzan nanya de, adik lu awang cuzan nanya de, tu orang ni pergi jawab si lu ujian lu sana biu biru. Xiang Lui Yu Meiyang Do Ya Sure Dia Gu, beda bu biru song tanya yang, no? Dia nenek si tua dia dikanya, no? Pawadu taba mingla rakandu taba dewa da taba buda nuwa wina dratu kivon dudi. Pawadu taba mingla rakandu taba dewa da taba dhamma nuwa wina dratu kivon dudi. Pawadu taba mingla rakandu taba dewa da taba dhamma nuwa wina dratu kivon dudi. Tidu mangan tiya nabi da bangdra wangdo sada alundo tadwa nandaru a. Taba mingla logi logudra kongsu demya mingla wawadi pawadu kongsu amadvipshita muja vajitari. Tapa diwada mimiru kana guma songjan nija kundona Mimiru ima songjan nija kundona Mimiru tanana mimiru kabama songjan nija kundona Namyana kauna bonduka lebe Rakhandu kongswa madwi songshoto muna inja vasidari Tapa bura nupa wina Kinga walu tesu maka puenno mujare Sudro tapa bhyashin kura mjaduye Tukudiso anu bodotu yalakao Tapa dama nupa wina Melidan, bulidan, nipam, diadu semua dosa dan doa yang domnya tu yang udah so anu boh doa yang lagaun. Tapa tangan anu bahwina. Bagi dalih, yau beli dalih, yau semua dosa yang doa dia tangan siapa doa ni negara.
ตีลาโกตมาดีกงปัญญาโกโดเนปิจุงนะมุจาเรตมุติตังกาอศีงองศีเมปองโนเยตะกุติโซอนุโพโดโดจังละกาตระณียอญะบาเปคะมะไสฉิญฉิไทฉิญฉิไททุกขีโกสิกตะเพียงจังมาจันตาเจชีจาโกติภวาโดกองสวามะตุยผิดโดมุจาวาสีตะติ